말로 소요리 세밤에 세다이바이띵가하니 33니 ကျမတို့ အာကုတ္တိုလ်စိတ်12ပါးပြီးသွားပါပြီ line လေးလည်းပိတ်ခဲ့ပြီးပါပြီ ပြီးရင်အာယိတ်စိတ်18ပါးပြီးသွားပါပြီ မဟာကုတ္တိုလ်မဟာဝိဘက်မဟာကရိယာထိပြီးသွားပါပြီ အခုကျန်တာကျမတို့မဟေကုတ်နဲ့လောကုတ္တရာကျန်ပါတယ် မဟေကုတ်ကိုကျမပူဇော်ပြပါမယ် ဒီမှာတွေ့တာမဟေကုတ်ပထမဇန်စိတ်3ပါး ဒီမှာ3လေးတွေ့တယ် ဒီဘက်ကအညာသမန်းစေတသိက်23ပါး ဟိုဘက်က သောပနစေတသိက်25ပါးမှာကြက်ချီကကလေးတွေ့ပါတယ်ဒါဘာကိုကျင်ထားတာလဲဆိုရင်ဝိရတိစေတသိက်3ပါးကိုကျင်ထားပါတယ်ဒါကြောင့်ကျွန်မတစ်ခေါက်ပူဇော်ပြပါမယ်မဟေကုပထမဇန်စိတ်3ပါးသည်အညာသမန်းစေတသိက်23ပါးသောပနတာဒါရဏစေတသိက်29ပါးအပမညာစေတသိက်2ပါးပညာစေတသိက်2ပါးဘောင်း 35ပါးတော့စေတသိက်တို့နှင့်ရှင်ဤဒီဘက်က19ပါးရယ်2ပါးရယ်ပေါင်းလိုက်ရှင်22ပါးတစ်ပါးရယ်ပေါင်းလိုက်23နှစ်နှစ်ခုပြန်ပေါင်းလိုက်ရင်30နဲ့9တစ်ခေါက်အတူတူပူဇော်အောင်ပါမဟေကုပထမဇန်စေ3ပါးသည် ဣညာသမန်စေတသိက်23ပါးသောပနတာဒါရဏစေတသိက်19ပါးအပမညာစေတသိက်2ပါးပညာစေတသိက်2ပါးဘောင်း35ပါးသောစေတသိက်တို့နှင့်ရှင်ဤဒီမှာတဏီပူဇော်မယ်ဆိုရင်ဒီဘက်ကတော့ဒီတိုင်းပါပဲဒီမှာကျင်တဲ့ဟာလေးကိုပဲနှုတ်ပြီးတော့သောပနစေတသိက်25ပါးနဲ့ပူဇော်မယ်ဆိုရင်35ပါးတွေဟာ3ပါးကိုနှုတ်ရင်ဘယ်လောက်ရပါမလဲ25ဒါဆိုရင်နောက်တဏီနဲ့ပူဇော်မယ်ဆိုရင်မဟေကုပထမဇန်စေ3ပါးသည် အညာသမန်စေတသိက်23ပါးဝိရတိကျင့်သောသောပနစေတသိက်25ပါးပေါင်း35ပါးသောစေတသိက်တို့နှင့်ရှင်မမတော့ဆိုရွားအတူတူပါပဲဒါမှမဟုတ်ကျမတို့ကဒီသင်္ကဟညို့ကိုပြန်တွက်မယ်ဆိုရင်ဒီလိုကျင့်တာပြီးမပူဇော်ပဲနဲ့ဖော်ပြီးတော့ပဲပူဇော်တာပိုကောင်းပါတယ်เนาะဒါကြောင့်နောက်တစ်ခေါက်ပြန်ပူဇော်အောင်ပါမဟေကုပထမဇန်စေ3ပါးသည်အညာသမန်စေတသိက်23ပါး သောပနတာဒါရဏစေတသိက်29ပါးအပမညာစေတသိက်2ပါးပညာစေတသိက်2ပါးပေါင်း35ပါးသောစေတသိက်တို့နှင့်ရှင်ဓမ္မမိတ်ဆွေများကြီးတစ်ခေါက်ပူဇော်ပေးပါ ဒုတိယဇန်ကိုကြည့်မယ်ဆိုရင်ဒီမှာကျင်ထားပါတယ်အပေါ်ထောင်ကြည့်လိုက်တော့ဝိတက်ဒါဆိုရင်အညာသမန်းတွေကပါကျင်လိုက်ပါမယ်ဝိတက်ကျင်တော့အညာသမန်းတွေက27ပါဒီဘက်က3ပါးပဲက မဟေကုဒုတိယဇန်စိတ်3ပါးသည်ဝိတက်ကျင်သောအညာသမန်းစေတသိက်22ပါးသောပနတာဒါရဏစေတသိက်29ပါးအပမညာစေတသိက်2ပါးပညာစေတသိက်2ပါးဘောင်း34ပါးသောစေတသိက်တို့နှင့်ရှင်၏တစ်ခေါက်အတူတူပူဇော်ကြည့်အောင်ပါ မဟေကုဒုတိယဇန်စိတ်3ပါးသည်ဝိတက်ကျင်သောသညာသမန်းစေတသိက်22ပါးသောပနတာဒါရဏစေတသိက်29ပါးအပမညာစေတသိက်2ပါးပညာစေတသိက်2ပါးဘောင်း35စေတသိက်တို့နှင့်ရှင်၏ဓမ္မမိတ်ဆွေများကြီးတစ်ခေါက်ပူဇော်ပေးပါ
Tadiya san jaro di ma na kwe chin tha ba de. Apo puzo lai do chi lai do ba sait di ba le. We sa we ten ne we sa ra sait de tei na ba chin ma me. Da so blao cha ma me le. Inya tama nga sat da ba. Ho ba ka ro di tai ma be no. Da jaung ta khao puzo pya ba me. Mahe go tadiya san sait tong ba di. We de we sa ra chin no. Inya tama sait de tei sat da ba.Tobana Tadarana say the day Sakova Abemina say the day Daba Pina say the day Daba Pound Tonsetong Bado say the day Tonishin. Not a couple of people, eh? Mehago Tadiazan say Tombadi We tell we Sara Chino Inyatama say the day Sanaba.Tobana Tadarana say the day Sakova Abemina say the day Napa Pina say the day Daba Pound Tonsetong Bado say the day Tonish. The man makes him yaddy the cobbles of Eva.As a shoulder, Zanja, Jinta, don't go at Rivare. Boji Lai, we dare, we Sara, BT, don't go at Jin or Jibega, Seva, Jamame, Inyata Mahuba Garo, Sozo Adaimabe, Dajam the Cobbus of Yabame. Mahego, shoulder, Zan say, don't badi, we dare, we Sara, BT, Jindo, Inyata man say the day Seva.Tobana Tadarana say the day Sakova Abemina say the day Napa Pina say the day Daba Pound Tonsen Nabado say the day Donation. Eat a cup to do Pusotiama. Mahego, Strotazan say Tombadi We dare we Sara be teachingo Inyadaman say the day Sanap.Tobana Tadarana say the day Sakova Abemina say the day Napa Pina say the day Daba Pound Tonsen Nabado say the day Donation. The man makes him yaddy the cobbles of Eva.ပစ္စမဇန်စိတ်ကြတော့15ပါးဖြစ်သွားပါတယ်ဒီမှာကျင့်ထားတာကဝိတေဝိစာရာပီတိပဲဖြစ်ပါတယ်ဒါကြောင့်တစ်ခေါက်ပူဇော်ပြပါမယ်မဟာဂောပစ္စမဇန်စိတ်15ပါးသည်ဝိတေဝိစာရာပီတိကျင်သောအညာတမန်းစေတသိက်၁၀ပါးတောပနာတာဒါရဏစေတသိက်၁၉ပါးပညာစေတသိက်၁ပါးPound Tonsen Bado say the day donation. The cow to do Pusaji Ama. Mahego, Pinsamezan say Sangabadi. We dare we Sara be teachingo. Inya the man say the day Seba. Tobana Tadarana say the day Sakova. Pinya say the day Daba.Pound Tonsen Bado say the day donation. That's a Mahego go, Jamaru, but Tamazan Dudias and Tadias and Shopisamazan, oh, the call out to do Pusoji Alma. Mahego, but Tamazan say Tomba di. Inya the man say the day set Tomba. Tobana Tadarana say the day Sakova. Abemina say the day Napa.Pina say the day Daba, Pound Tonsen Abado say the day Donation. Mahego Dudiazan say Tombadi, We dead Chino,
inya daman se de de sana ba tobana da darana se de de sa go ba abaminya se de de na ba pinya se de de da ba bang 34 ba do se de de to ni shin yi mahe go tajya san sai tou ma di we de we sa ra chin no inya daman se de de sa da ba Tobana da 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 na se de de sa go ba Abemina se de de na ba Pinya se de de da ba Bao tose tom ba do se de de to ni shi Mahe go strota zan se tom ba di We de we sa ra pi di chin no Inya da man se de de se ba Tobana da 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 na se de de sa go ba Abemina se de de na ba Pinya se de de da ba Bang tose na ba do se de de to ni shi yi Mahe go pin se me zan se sa nga ba di We de we sa ra pi di chin no Inya da man se de de se ba Tobana da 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 na se de de sa go ba Pinya se de de da ba Bang tose ba do se de de to ni shi yi Ya ba la ဒါဆိုရင်ကျမတို့အတိတ်ပဲဝင်ပါလိမ့်မယ်ဆရာမကြီးအခုကျမတို့ဒီနေ့သောဘနာစိတ်တွေအကြောင်းဆက်လေ့လာပါမယ်သောဘနာစိတ်ပေါင်းသည်59 91 59 91ကိုအုပ်စုအနေနဲ့ကြည့်ရင်နံပါတ်1အုပ်စုကကာမသောဘနာစိတ်24ပါဒါတအုပ်စုပြီးရင်နောက်ဆက်ပြီးတော့လေ့လာမှာကမဟေကုတ်စိတ်28ပါတအုပ်စုပြီးရင်လောကုတ္တရာလောကုတ္တရာစိတ်သည်အကျဉ်းအားဖြင့်10ပါအကျဉ်းအားဖြင့်40ဒါဆိုရင်ပေါင်းလိုက်ရင်သောဘနာစိတ်ပေါင်း59 91အဲ့ဒီသောဘနာစိတ်59 91မှာရှင်တဲ့စိတ်တွေရှင်တဲ့စေတသိက်တွေလို့ကြည့်ရင်သောဘနာစိတ်တို့ရဲ့မူပိုင်ဖြစ်တဲ့သောဘနာစေတသိက်25ပါဒါမလွဲမသိပါလိမ့်မယ်ပြီးရင်သောဘနာစိတ်တွေရောအသောဘနာစိတ်တွေရောနှစ်မျိုးစလုံးနဲ့ဆက်ဆံနိုင်တဲ့အညတမန်စေတသိက်73ပါပေါင်းလိုက်လို့ရှိရင်စေတသိက်38ဘောင်မှရှိရမယ်38ထက်လုံးဝပိုလို့မရအောင်အဲ့ဒီရာလေးကိုဓမ္မမိတ်ဆွေများမြင်ထားရမယ်အဲ့ဒီမှာလေအညာတမန်စေတသိက်73ပါးထဲမှာစိတ်တိုင်းစိတ်တိုင်းနဲ့အမြဲရှိမယ်သဘစိတ်တာတာရဏစေတသိက်9ပါးသည်ဘယ်စိတ်မှမဆိုကာမသောဘနာ24လဲသူပါမှာပဲမဟေကုတ်လောကုတ္တရာတွေမှာလည်းသူအမြဲပါမှာဖြစ်တဲ့အတွက်ကြောင့်သူရှင်လေသလားမရှင်လေသလားလို့စမ်းစစ်စရာလုံးဝမရှိဘူးတခါပကိန်းချက်ပကိန်းချက်ကိုကျမတို့ကြည့်တဲ့အခါမှာဝိတက်ရှိမယ်ဝိစာရရှိမယ်အဓိမောက္ခရှိမယ်ဝီရိယရှိမယ်ပီတိရှိမယ်စန္ဒရှိမယ်ဟရိစေတသိက်6ခုမှာလေကာမသောဘနာ24မဟေကုတ်လောကုတ္တရာဆိုတဲ့သောဘနာစိတ်တွေနဲ့စမ်းစစ်တိုင်းစမ်းစစ်တိုင်းဇန်စိတ်တွေအလဲရောက်ရင်ဆိုတော့ဇန်စိတ်ပါမဲ့နေရာသည်မဲကုတ်စိတ်29ရာရှိမယ်လောကုတ္တရာစိတ်အကျယ်40ရှိမယ်ဇန်စိတ်ပါမဲ့နေရာကြာရင်ဒီပကိန်း6ထဲကဇန်အင်ငါထိုက်မယ်စေတသိက်တွေကိုနည်းနည်းကျမတို့စစ်ပေးရမယ်ဒါပဲရှိလိမ့်မယ်ဟုတ်ပြီနော်ကျန်နာကအဓိမောက္ခရောဝီရိယရောစန္ဒရောဒီသောဘနာစိတ်တွေဆိုအကုန်ရှင်းလိမ့်မယ်ဟုတ်ပြီနော်ဒါဆိုကျမတို့ကဒါအလွယ်နည်းနဲ့ကြည့်အဓိမောက္ခသည်မရှင်တဲ့စိတ်တွေကိုကျမတို့ကြည့်လိုက်တဲ့အခါမှာမောမှုတဲကဝိသိကိစ္စတံပြုတ်စိတ်တပါးပြီးရင်ဒွေပင်အာဟိစိတ်ထဲကဒွေ30သူစိတ်တပါးကလွင်ရင်ကျန်တဲ့အကုန်ရှင်နေဆိုသူရှင်တဲ့အကုန်လုံးကိုကြည့်ရင်သောဘနာစိတ်အကုန်ပါထားတဲ့အတွက်အဓိမောက္ခသည်ရှင်လေလားမရှင်လေလားလို့စမ်းစစ်စရာလုံးဝမရှိဘူးဒါကြိုပြီးတော့စဉ်းစားမယ် idea တခုဝီရိယဝီရိယမရှင်တာ16ပါအဲ့ဒီ16ပါကိုကြည့်အာဟိစိတ်ထဲရယူပဲ16ပါအခုဥစ္စာကသောဘနာစိတ်ဆိုတော့သူတို့ကိုရှင်လေလားမရှင်လေလားစမ်းစစ်စရာမလိုဝိရိယသည်အကုန်ရှင်လိမ့်မယ်စန္ဒစန္ဒသည်မောမှုစိတ်နှစ်ပါးနဲ့အာယစိတ်18ပါးကလွင်အကုန်ရှင်တဲ့အတွက်ပကိန်း6ထဲမှာဇန်ရင်ငါထိုက်တဲ့ဝိတက်ဝိစာရပီတိကိုစစ်စရာလိုလိမ့်မယ်ရှင်းပါလားရှင်ဒါလေးတစ်ချက်ရှိမယ်နောက်တစ်ခု2မှာကဟရိပီတိပီတိသည်ဘာထက်2ဖို့ရှိသေးလဲဆိုပီတိရဲ့တဘာဝသည်သောမနတ္တဆိုရှင်မယ်
Upika solushi to the jin lame. Ara de chego, pidini ajan, tomorrow tabiro, sinza lame. Tasu in drama swimia. In yat the man say they set all money, but they be sinza re niama. Taba say that that arena say they conabandi. Bobana say a conloma, sinza lu yali. That say alone, she nested the day pity a dread. But gain chow take a. We take a we sara ye. PD sore, saying our tide say they. Tomago Sensami. Eri male, we dead solution, Bema da Shinle Mele Lubioin, Betemezan Demure to Shinle, Hobala, Betemezanga, Luedoin, Genesari, a Colongo to the Shinle, the idea you are, Hobino, the car we sara Lubioin, Betemezan Shinle, Dudias and Shinle, Daga Lue, Genari, a Colongo to Jimme, Ludua, Pete Hame, Hobino, Daga Lue, a Colongo to Jimme. တခါပီတိပီတိရဲ့တဘာဝသည်베리မရှင်လဲဆိုတောမနတ္တဆိုရင်ရှင်မယ်ဥပိ္ခာဆိုမရှင်တဲ့အပြင်တောမနတ္တပါတဲ့ဇန်နေရှိလိမ့်မယ်တောမနတ္တပါတဲ့ဇန်နေဒီပါတဲ့ရှိမလဲဆိုပထမဇန်ပါမယ်ဒုတိယဇန်ပါမယ်တတိယဇန်ပါမယ်ဒီတိပဲစရုဒ္ဓဇန်ပါတော့လဲစရုဒ္ဓဇန်တောမနတ္တကစပြီးတော့ပီတိကျင်းတယ်ပြီးရင်ပြင်းစမဇန်ဆိုရင်လဲပီတိကျင်းတယ်ဟုတ်ပါလား The idea of business and so Balogin is Ubika Pidalu. The idea of Winwine, da, but gain told the Abama Sensasiam, she rose. Now say the same, you know, like done it. Say the day below is the idea next you dine, baby. Get the car. Dobana say do ye, move on. Dobana say they nesanga. Dobana say they nesanga male. Dobana tadarena say they sakubaga. Dobana say a conloma, she machine. She mapped it a dread. သူနဲ့ပတ်သက်ရင်ကာမဒေါဗနာမှာရှင်လေးမလားမေဟေကုတ်မှာရှင်လေးမလားလောကုတ္တရာရှင်လားမလားလို့ပြောစရာမရှိအမြဲတမ်းသူ့ကိုရှင်းမယ်ထဲစဉ်းစားစရာမရှိဘူးဝိတ္တဝိရတိ မဟာကုသိုလ်တမျိုးတည်းရှင်မယ်လောကုတ္တရာကြရင်ရှင်လိမ့်မယ်အဲ့ဒီမှာမဟာကုသိုလ်မှာရှင်နာကအမြဲမရှင်ဘူးရံခါရှင်၍လောကုတ္တရာကြရင်အမြဲရှင်မယ်ကျန်တဲ့စိတ်မှန်တယ်မြတ်မရှင်ဘူးဆိုတဲ့အိုင်ဒီယာကဟိုစေတသိက်ကိုရရင်ဒီဘက်မှာစဉ်းစားလို့ရသွားပြီတခါအပ္ပမညာနှင့်အပ္ပမညာနှင့်ရဲ့တဘာဝကြတော့သူကဗမာရှင်မလဲလို့ပြောရင် မဟာကရိယာရှင်လိမ့်မယ်မဟာကုသိုလ်မဟာကရိယာရှင်မယ်ပြီးရင်သူဘာရှင်အောင်လဲလို့ပြောရင်မေဟေကုတ်စိတ်တွေရှင်လိမ့်မယ်မေဟေကုတ်မှာဘာတွေရှင်မလဲပထမဇန်၃ရှင်မယ်ဒုတိယဇန်ရှင်မယ်တတိယဇန်ရှင်မယ်စရုဋ္ဌဇန်ရှင်လိမ့်မယ်အဲ့ဒါကလွဲရင်ဇန်နာသူမရှင်ဘူးဟုတ်ပြီလားပညာပညာဆိုရင်လဲသူကကာမဒေါမနနဲ့ဆက်လေးဘောင်မှာဆိုရင်သူဒီ ညာနတန်ပြိုးစိတ်သာလင်သူရှင်မယ်ကျန်နာမရှင်ပြီးပြီဒါပဲပေါ့ဒါအောင်ရနေရင်ပဲခုကျမတို့ဒီနေ့ဆိုရိုးမှာကာမဒေါမနနဲ့ဆက်လေးပြီးတော့မဲဟေကုတ်ဆက်တက်သွားတယ်လောကုတ္တရာမတက်ပေမဲ့ဒီကနေပဲအဖြေတောင်ထွက်သွားလို့ရသွားပြီဟုတ်ပြီနော်ဒါဆိုရင်ကျမတို့ကကာမဒေါမနနဲ့ဆက်လေးကစဆင်းစားမယ်ကာမဒေါမနနဲ့ဆက်လေးကိုစဉ်းစားတဲ့အခါမှာမဟာကုသိုလ်က 8ပါးရှိလေအဲ့တော့ပေါင်းလိုက်လို့ရှိရင်ကာမဒေါမနနဲ့ဆက်လေးအဲ့ဒီထဲမှာအခုကျမတို့ကမဟာကုသိုလ်8ပါးကိုစပြီးတော့ကျမတို့စဉ်းစားမယ်မဟာကုသိုလ်8လို့ကျမတို့ယူလိုက်တဲ့အခါမှာမဟာကုသိုလ်မှာပါတဲ့စိတ်တွေကိုကျမတို့စဉ်းစားတဲ့အခါမှာသောမနတ္တက၄ပါးရှိမယ်ဥပိ္ခာက၄ပါးရှိမယ်အဲ့တော့ အဲ့ဒီနေရာမှာအခုကျမတို့ကမဟာကုသိုလ်8ပါးကိုစဉ်းစားမယ်လို့ကျမတို့ယူလိုက်ကြအောင်မဟာကုသိုလ်8ပါးမှာသောမနတ္တ၄ပါးဥပိ္ခာ၄ပါးအဲ့ဒီမှာပထမတည်တွဲသည်ညာတန်ဒုတိယတည်တွဲသည်ညာဝိတတိယတည်တွဲသည်ညာသံစရုဋ္ဌတည်တွဲသည်ညာဝိအဲ့တော့ပထမတည်တွဲသည်အာရှိမယ်တာရှိမယ်ကျန်တာတွေလည်းအာတ သို့တော်ဓမ္မမိတ်ဆွေများအနဲ့တတွေ့ပြီဆိုရင်ကျမတို့ကဘာကိုစဉ်းစားလို့ရလဲလို့ပြောရင်အတင်္ခာရိကနဲ့တတင်္ခာရိကဒီ
ဒီကာမဒေါဘနာ24ထဲမှာပါတဲ့အတာဒီဘာမှမထူကြောင်းဘယ်မှာပါသေးလဲလို့ပြောရင်ဒီအတာပါတာကိုကြည့်ရင်ကာမဒေါဘနာမှာတဏှာပါမယ်ကျမတို့အကုသိုလ်ထဲမှာလောဘမှုမှာတဏှာပါမယ်ဒေါသမှုမှာတဏှာပါမယ်မောမှုမှာမရှိအာဟိမှာမရှိခုကာမဒေါဘနာမှာလာရှိမယ်မဟေကုတ်မှာမရှိလောကုတ္တရာမှာမရှိဒါကကျမတို့အဘိဓမ္မာရိုးရိုးပေါင်းဆိုဒီလောက်သိထားတယ်အသင်္ခာရိကသသင်္ခာရိကပါတဲ့စိတ်တွေဆိုစိတ်တွေကိုပြန်စဉ်းစားကြည့်ရင်အကုသိုလ်စိတ်12ပါးတည်းကလောဘမှုစိတ်10ပါးမှာပါမယ်တခုဒေါသမှုမှာပါမယ်မောမှုမှာမရှိအာဟိတ်မှာမရှိကာမဒေါဘနာမှာပါမယ်မဟေကုတ်မရှိလောကုတ္တရာမရှိဒါဆိုရင်အသင်္ခာရိကလည်းမဟုတ်သသင်္ခာရိကလည်းမဟုတ်တဲ့စိတ်တွေကိုပြောပါလို့ပြောရင်မောမှုစိတ်2ပါးအာယေစိတ်18ပါးမဟေကုတ်စိတ်28ပါးလောကုတ္တရာအကြီးရှိအကျယ်40အဲ့ဒီစိတ်တွေသည်အသင်္ခာရိကလည်းမရှိသသင်္ခာရိကလည်းမရှိရတဲ့ကြောင့်သူတို့သည်အသင်္ခာရိကလည်းမဟုတ်သသင်္ခာရိကမဟုတ်တဲ့စိတ်တွေထည့်သွားဒါဆိုရင်အသင်္ခာရိကရောသသင်္ခာရိကရောပါတဲ့စိတ်တွေလို့ပြန်စဉ်းစားကြည့်အကုသိုလ်တွေကလောဘမှု10ဒေါသမှု2ဒါပဲရှိတော့ဟုတ်ပါလားအဲ့ဒီလောဘမှု10မှာလေအသင်္ခာရိက4သသင်္ခာရိက4ဒေါသမှုမှာကြတော့အတ္တတတ္တဒါဆိုရင်အကုသိုလ်စိတ်12ပါးလုံးမှာအသင်္ခာရိက5သသင်္ခာရိက5အကုသိုလ်စိတ်တွေဖြစ်တဲ့အတွက်ကြောင့်သူနဲ့ရှင်မာသည်အကုသိုလ်စေတသိက်14ပါးရှင်နေမယ်အကုသိုလ်စေတသိက်14ပါးမှာလေအသင်္ခာရိကသသင်္ခာရိကတွေနဲ့သက်ဆိုင်တဲ့စေတသိက်တွေထိနာမိတ်တခင်နာမိတ်တာစေတိတ်2ပါးသည်တသင်္ခာရိကစိတ်5ပါးနဲ့ရှင်းမရှင်းတသင်္ခာရိက5ပါးလို့ပြောရင်လောဘမှုတသင်္ခာရိက4ရယ်ဒေါသမှုတသင်္ခာရိက2ပါးတသင်္ခာရိကစိတ်5ပါးနဲ့ဒီခင်နာမိတ်တာပါတဲ့အတွက်ကြောင့်အကုသိုလ်အရာမှာတသင်္ခာရိကဟေ့ဆိုတာနဲ့ခင်နာမိတ်တာထည့်ရမယ်ဟုတ်သလားအခုကျမတို့ကာမဒေါဘနာထဲမှာပါတဲ့အနဲ့တကြတော့ဘာပဲရေရေသူကခိနမိတ်တာသသင်္ခာရိကတွေးလို့ခိနမိတ်တာထဲလို့မရတဲ့အတွက်ကာမဒေါဘနာ24ပါးရဲ့ဘောင်းမှာအသင်္ခာရိကဆိုတဲ့တိုက်တွန်းနှိုးဆော်မှုမပါဘဲနဲ့ပင်ကိုယ်တဘာဝကိုကကုသိုလ်တွေလုံးထက်ထက်တန်တန်ဖြစ်နေတဲ့စိတ်ပဲကြည့်ကြည့်သူတစ်ပါးတိုက်တွန်းလို့ဆရာမိဘမိတ်ဆွေသင်္ဃဟတော်၎င်းကိုယ့်အကိုတိုက်တွန်း၍ကုသိုလ်လုပ်ငန်းတွေလုပ်နေရရင်သသင်္ခာရိကဖြစ်ရင်တော့၎င်းစေတသိက်တွေထူးခြားချက်ဘာမှမရှိဘူး။ဒါကြောင့်ဒီနေရာမှာကျမတို့ကာမဒေါဘနာ24ဘောင်မှာအဖြစ်ဖြစ်တဖြစ်ဖြစ်ကျမတို့ကမဟာကုသိုလ်ဒီနေရာမှာကျမတို့ယူလိုက်တယ်။ညာနာတံပယုတ်ညာနာဝိပယုတ်ဆိုတဲ့အတွဲတွေယူတဲ့အခါမှာဒီပထမပိုင်းတွဲကိုကျမတို့ကဒီမှာပေါင်းပြီးတော့ပထမနှစ်စိတ်နှစ်ပါးဖြစ်တဲ့အတွဲကြောင့်ပထမဒွေလို့ကျမတို့ယူလိုက်တယ်ဟုတ်ပါလားပြီးရင်ညာနာဝိပယုတ်အတွဲကြရင်ဒုတိယဒွေလို့ယူမယ်ညာနာတံပယုတ်ဥပိ္ခာဖြစ်သွားရင်တတိယဒွေညာနာဝိပယုတ်ဥပိ္ခာဆိုရင်ဒါဆိုရင်ကာမဒေါဘနာ24ပါးမှာမာကုသိုလ်စိတ်10ပါးယူတဲ့နေရာမှာပထမဒွေရှိမယ်ဒုတိယဒွေရှိမယ်တတိယဒွေရှိမယ်သတုထဒွေရှိလိမ့်ကျမတို့မြန်မာတကယ်စာနေမှာနှစ်လို့ပြောလို့ရှိရင်ဒွေလို့ပဲသုံးတယ်ဒွေဆိုတာလဲနှစ်ဖဲဒွိဆိုတာလဲနှစ်ဖဲဒါမဲ့မြန်မာတို့ရဲ့ပါဇက်ကငပိစားတော့အလေးကြိုက်တော့ဒီနေရာမှာဝိစပေါက်သွားထဲတော့ဒွေလို့သွားခေါ်တာတကယ်တော့ဒွေမရှိဘူးဒွေပဲရှိတယ်ဒါဆိုရင်မဟာကုသိုလ်ပထမဒွေလို့ခေါ်ကြတာဗမာတန်ဟုတ်ပြီနော်ပါဠိမူရင်းနဲ့ပြောရင်မဟာကုသိုလ်ပထမဒွေမဟာကုသိုလ်ဒုတိယဒွေမဟာကုသိုလ်တတိယဒွေမဟာကုသိုလ်မဟာကုသိုလ်ပထမဒွေလို့ပြောရင်ဘယ်စိတ်လဲလို့ပြောရင်သောမနတသဟာကိုညာနာတံပယုတ်အသင်္ခာရိကစိတ်တပါးနဲ့သတိင်္ခာရိကစိတ်မဟာကုသိုလ်ဒုတိယဒွေကိုကြည်ပါလို့ပြောရင်သောမနတသဟာကိုညာနာဝိပယုတ်အသင်္ခာရိကစိတ်တပါးနဲ့သတိင်္ခာမဟာကုသိုလ်တတိယဒွေကိုရေတွက်ပါလို့ပြောရင်ဥပိ္ခာတာဟာကိုညာနာတံပယုအသင်္ခာရိကစိတ်တပါးနဲ့သတင်္ခာရင်မဟာကုသိုလ်သရုတ်ထဒွေကိုရေတွက်ပါဆိုရင်ဥပိ္ခာတာဟာကိုညာနာဝိပယုအသင်္ခာရိကစိတ်တပါးနဲ့
อดีเบลีบาเทจิกุดูสุราปิโลจามีกุดูริสุราก้าวเนตบออภิเกเนตบอก้าวโชริกุพิเศษละอันนี้ก้าวมุกุดูริมากุดากุดูเซกุซาอยู่เลยกามาโดบนาเนสเลสุเรกามาเซเทมาปาเรกุดูดีมหากุดูเมฆกุจายเมฆกุดูโกลามีโลกุตระจายโลกุตระกุดูจินลีเจเนเซลามี กุดูสุรากาวเนตบอภิเกเนตบอริพิเดจเวกามาโดบนามาปาริมหากุดูดีเปลือกคารีมาพิเดเลลุบโยยมะกาวมุริชาวินเลพิเดนะโซยมะกาวมุริชาวินพิเดซอดูซิไยเดอชาวินเลมะยาวล่ะยาเดจเวจังดูซิไยเดชาวินปาริพิเลซอดูซิไยเดพิเดดูซิไยเซบากุชาวินดูซิไยเซบายะลายินเลมหากุดู ดีตุสัยเสวาสุราชาวกุดูสาวกุดูมโหชาวกุดูบากุชาวลุยะลาเลยสุยดุสัยเตโกชาวลุยะลาเรกุดูดีตุสัยกุดูถ้าจังอากุดูริจงลาเรมะลุเปชาวจินละยินเลยกุดูไม่เอาล่ะไอ้นี่ยาเรกุดูดีตุสัยกุดูอากุดูริจงเสียแล้วไม่ใช่ชาวเสียแล้วไม่ใช่ถ้าเป็นแม่กุมาปิ้วเต็มปิ้วได้เดกุดูริยอมใช่ล่ะ อันนี้พูดถึงพูดได้เด็กกูดูเรียบากูดูเรียเลยลูกพี่ปองยากรียาวุฒิเสวะถ้าก็ดูสิไอเสวะอุชางยีถ้าก็ดูสิไอเสวะพิบบ์ถ้าก็สาวน้ำมูดาดิชางกูดูเราสาวลูกพี่ลูกมียาดูสิไอกูชางไรด้านเนี่ยยาลาเรกูดูดีดูสิไอลูกโตเนี่ยเช่นไรล่ะดูสระมะกาวโนสิไอสัจจิ มะก้าวเมอจีนี้สุดเลยดูสิไอเสวะดีบาลเลลูกพี่โกเน่เล่าเด็กกายดูสิไอกะโตมาโน่เนี่ยพี่โอเมวุ้ยดูสิไอกะเลวะเส้นเนี่ยจุ้ยเจมันโน่ดูสิไอกะโตมาอันนี้ดูสิไอเสวะกูพิจิยินตัวเด็ดเด็ดเมโตสาคูเมโตเอียบีมาเมกายดูสิไอโตมาเลี้ยงพี่โอเมกงเต้เมจันยันจันนันนี่พี่โอเมเดี๋ยวเมสีดารีพี่โอเมวุ้ยดูสิไอเลวะตัวรับยี่สิบเมเดียลูกเจมตัวรับเอาพี่สีเจเม อายุสั้นเลยมาอยู่ไม่เอร่ามันน้อยดูใจโตมาอันนี้ดูใจเดียวมันพิวเลวไปชาวมีรอนในไล่จานเนี่ยกูดูจำอยู่ยาละอันนี้กูดูดีดูใจเสวะอะไรดีชาวลูกยาละเลยกูดูพี่เด็กด้วยจ้ะดูใจเสวะดีบากูดูเลยลูกพี่ชาวกูดูดูใจเดียวจุลนี้อะไรไม่ใช่อุศรีชาวใจมันไม่ใช่ละชาวใจมันไม่ใช่แบบนี้มิมิมันใช่เลยซีเจอสาร มิมิเอเลเชอิงาตุยตารีน้องส่งมิมิเอเตมิมิเอเชมิมิเอกายาอัญญาณาสาธิตอยู่ส่งลงไปกันลู่ได้ไหมจานะแต่พิวดินพิวได้เด็กก้ามุเขาบอกละก็ลู่เด็กกูดูรีเนี่ยเว้ยแม่ตุยเนี่ยลู่เด็กกูดูรีตารุขอแม่ปฏิจานะปฏิจานุโมรณะไอ้ตัวมาดิจานะอุสุกาบีก็ยังกายกันวสิกันมาอากูดูไม่เพียงลู่ไหมก็กายกันวสิกันเนี่ยตุยเนี่ยก้ามุกิสารีวันจังจะใส่ไปลู่ไหมวิยาวิสะ ตาดมีวัวจะพี่วัวเสียวัวซาดีเป็นพี่เราเลยเอร่ารีกายกันวัวสิกันเนี่ยเป็นเราเลยถ้ากูสาริดาตีละสาริดาตีละเรื่องชีเมวิยาวิสากูดูเรื่องชีเมถ้าอดีตจมารุบาชิโอมเนี่ยกูเด็กแต่กงวาจีเรดูกูกายกันวัวสิกันเนี่ยเวอยู่เดลีเนี่ยเนียบีเมเอร่ารีเอกงลงดีตีละกูดูเรปาดวามีถ้าบีกูเอเสดันเนี่ยมโนกันเส้นเรื่องเส้นเอาแต่ไม่ท้าบาวนารีปวามี การดูมาลงเสียงวิปัสสนาภาวนาปวามีก็แต่เนี่ยมาแต่ไม่ใช่ภาวนาปวามีบาดูมเลยสุดตมารีดูมีเอกกระดาษสุเรก็กองเนี่ยใช่ไหมสิเนเอกกระดาษสุเรกูดูตมารีดีดูเลยไหมเอ้วิปัสสนาภาวนาดูปวามีบาลูเลยสับปีญาดูมีถ้าสุเอปีญาเนี่ยตมารีเนี่ยนี่ดูยาดูจังตมารีดีปีญาดีดูยาดูจังดีดีอะไรอยู่เต็มอยู่จังไหมดีดีอะไรน่าเนี่ยเจียนน่าเนี่ยบาดูเลยเนี่ยดูเลย แต่การเลี้ยตีลาเรียจูจินลูเรศนาเรียโตมลาวล่ะถ้าจังเดียร์เรียกองลงดีภาวนาเรียเว้นตัวเรียจ้วยปัญญากรียาวุฒิเสวาลูจมารูปย่อไล่บีเมจินโชไล่ดานาเยตีลาเยภาวนาเยสุเรตองกุเอร่าเรียกองลงดีสังกุดูลูตองเนี่ยถ้าจังกุดูเฮสุยเนสาเวชีเรชาวเนกุดูเยสาวเนกุดูเยลูเนสาดาชีเรถ้าจังพยายามสู้สู้แรงพิอเกจ้ากา มะก้ามูเดียวกูมะพิวเลวบานเนี่ยเช้ามาก้ามูเรียกูโจทย์บีเลวบ้าเขาสูบีรอเช้ามาลูกพิอเกล่ามาพิอเกมะก้ามูเช้ามะก้ามูเช้ามีก้ามูเช้าเนี่ยค่ะมาดานะตีละ
yoyo tamatha yoyo vipadana di bhavana yoyo be ari ga ni ari ma pa win ne tamatha bhavana o totet twa myan zan phit twa me me he go vipadana bhavana o totet twa yin met pho so de lokottara da so yin di me he go kudo ri me he go sait di lokottara kudo ri lokottara sait di da ri a kon long di be ga ni ku twa da le lo byo yin bhavana ga ni ku twa da ri lo myin twa me ho ba la dama me se me ဒါဆိုရင်ကျမတို့ကကုသိုလ်တွေလုပ်တဲ့နေရာမှာဒုစရိုက်တွေရှောင်ကြတဲ့နေရာမှာစိတ်အစဉ်ဒီဝမ်းမြောက်ဝမ်းသာရှင်ရှင်လန်းလန်းနဲ့ရှိနေမယ်ဒီကုသိုလ်တွေအကုန်လုံးဒီကုသိုလ်ပြုလုပ်တဲ့နေရာမှာဒီကုသိုလ်ဒီဒုစရိုက်တွေပယ်ဖို့ကိုယ်တန်တန်မှာကောင်းမှုတွေတိုးပွားစေဖို့ဒုစရိုက်အဟောင်းကိုပယ်ခြင်းဟာလဲကြိုးစားမယ်ဒုစရိုက်အတိတ်တွေမဖြစ်အောင်လဲစောင့်စည်းမယ်ကုသိုလ်အတိ
ဒီကုသိုလ်ရိုးဒီဝမ်းမြောက်ဝမ်းသာလုပ်ရညာနဲ့ရှင်တော်ညာနာတံပြုကုသိုလ်ဖြစ်သွားရွေးဘသူရဲ့တိုက်တွန်းလို့ဆိုမှုမပါမဲနဲ့ထက်ထက်မြက်မြက်ပြုရင်အတင်္ခာရိကမိဘဆရာသမားမိတ်ဆွေတင်္ခာရိရဲ့တိုက်တွန်းလို့ဆိုမှုကြောင့်လုံနေရတယ်ဒါမှမဟုတ်လို့ရှိရင်ကိုကိုယ်တိုင်ကနှိုးစော်ပြီးလုံနေရရင်အဲ့ဒါတတင်္ခာရိကအဲ့ဒီကုသိုလ်ရိုးဒီဝမ်းမြောက်ဝမ်းသာလုပ်ရညာန
ဘူးလားဒါသည်အစစ်အမြင့်ဆုံးကုသိုလ်ပါအဲ့ဒီအစစ်အမြင့်ဆုံးမှာမှထက်ကွဲသွားရင်ပထမရွေးချင်းတူတော်လဲတိုက်တွန်းเสียမှာမပါဘဲနဲ့ကိုကိုယ်တိုင်ထက်ထက်မြင့်မြင့်လှုပ်ရင်အကျိုးပေးမယ်မဟာကုသိုလ်ရဲ့အကျိုးမဟာဝိဘက်ကြရင်လဲထက်ထက်မြင့်မြင့်ကိုအကျိုးပေးလိမ့်မယ်နှိုးဆော်မှုတိုက်တွန်းမှုနဲ့လှုပ်ခဲ့ရတဲ့အတွက်အကျိုးပေးတဲ့မဟာကုသိုလ်ရဲ့အကျိုးမဟာဝိဘက်ကြရင်လဲသူကနှိုးဆော်ပြီးတော့မှလှုပ်ထားရတဲ့ကုသိုလ်ဖြစ်တဲ့ကြောင့်အကျိုးပေးရင်လဲတွန်းဆုပ်တွန်းဆုပ်နဲ့သူကအကျိုးပေးလိမ့်မယ်ဒါကိုမြင်ခဲ့ရမယ်ထွန်းနည်းတူစွာကောင်းမှုကုသိုလ်တွေလှုပ်တဲ့နေရာမှာရှောင်ကုသိုလ်တွေရောဆောင်ကုသိုလ်တွေရောလှုပ်တဲ့နေရာမှာစိတ်အစဉ်ကြီးကြီးလေးလေးရှင်ရှင်လန်းလန်းလှုပ်တယ်သောမနတသာဟကုသို့တော့ဒီကုသိုလ်တွေလှုပ်တာဒီဒုစရိုက်ကိုပယ်ခြင်းလို့ပယ်ရတာမဟုတ်ဘူးကြောက်လို့အပယ်ကြမှာကြောက်လို့ပယ်တာဒုစရိုက်တွေလှုပ်တော့လှုပ်နေတယ်ပုံညတွေလည်းလှုပ်တော့လှုပ်တယ်ဘာကြောင့်လဲဆိုတော့သုခရိဘုံရောက်ခြင်းလို့သူရိဘုံရောက်တဲ့နေရာမှာရောက်တဲ့ဘဝတွေမှာဒနာတွေကျွေးခြင်းလို့ဒါနပြုတယ်။ရောက်တဲ့ဘဝတွေမှာအသက်ရှည်ခြင်းလို့အစင်းလှခြင်းလို့သီလစောင့်တည်တယ်။ရောက်တဲ့ဘဝတွေမှာစိတ်အစဉ်တည်ငြိမ်ခြင်းလို့သမထဘာဝနာပွားတယ်။ရောက်တဲ့ဘဝတွေမှာပညာဉာဏ်ကြီးခြင်းလို့ဆိုပြီးဝိပဿနာကိုမျိုးစေ့လောက်ပဲပွားကြမယ်။လှုပ်တော့လှုပ်တယ်ဒါသည်ကိုယ့်အတွက်ကိုကြိုးနောင်ဘဝခန္ဓာကောင်းကျိုးတွေလုပ်ရင်အဲ့ဒါညာနာဝိပယုတ်ကြီးပဲ။ကြောက်ရွံ့လှုပ်ရင်လည်းညာနာဝိပယုတ်ဟုတ်တယ်လား။လိုချင်လို့လုံနေရင်လေညာနာဝေလုံရင်းနဲ့ကြောက်လို့ဆိုတာဒေါသပါသွားမယ်လိုချင်လို့လုံနေတာဒီလောဘအချမ်းရံပါသွားတယ်လောဘဒေါသတွေချမ်းရံနေပြီဘာကြောင့်ဒီကုသိုလ်တွေလုံလဲလို့ဆိုရည်ဝဲချက်လည်းမသိဘူးအဲ့ဒါဆိုမောဟပါသွားပြီသူများလို့လို့လိုက်လို့တယ်သူများသင်တန်းတက်လို့တက်တယ်သူများလူလို့လူမယ်သူလားသီလစောက်တည်လို့စောက်မယ်သူဥပုံနေမလို့ကိုစောက်တည်တယ်ဘာကြောင့်မှလည်းသူမသိဘူးဒီ idea တွေဝင်လာပြီဆိုလို့ရှိရင်အဲ့ဒါညာနာဝိပယုတ်ဘောင်ဖြစ်သွားပြီဆိုရင်အကျိုးပေးရင်လေဉာဏ်မရှင်နဲ့ညာနာဝိပယုတ်မဟာဝိပယ်စိတ်ကိုအကျိုးပေးလိမ့်မယ်လုံးတဲ့နေရာမှာထက်တန်ခြင်းတော့ရှိပါရဲ့တို့တော့ပြုံးပြုံးရွှင်ရွှင်မရှိဘူးစိတ်တွေကခတ်တီတီပဲဖြစ်နေပြီဆိုရင်အဲ့ဒါဥပိ္ပခာ level ဆိုပြီးတော့ဒီနေရာမှာမဟာကုသိုလ်ရဲ့တဘာဝမှာဒီလိုရှိတယ်ဆိုတာဓမ္မမိတ်ဆွေတို့မြင်လာပြီဆိုရင်အဲ့ဒီစိတ်တွေမှာစေတသိက်ဒီဘလောက်ပြောင်းလဲသွားမလဲဆိုတာသိရမယ်အဲ့ဒီစိတ်တွေဖြစ်လာတဲ့နေရာမှာသူနဲ့ဧကုတ်ပါဒအတူချင်းမယ်သူနဲ့ဧကနိရောဓအတူချုံမယ်သူနဲ့အာယုံတူမယ်ဧကရမဏသူနဲ့မြေယာတူမယ်ဧကဝိတုကလက္ခဏာရှိတဲ့စေတသိက်ပေါင်းဘလောက်ရှိတယ်လဲဆိုတာဒီကနေ့တွက်ကြတဲ့အခါအလွယ်ဆုံးလေးပါပဲအညာသမန်းစေတသိက်73ပါးမှာအခုမဟာကုသိုလ်ပထမတွဲကိုကျမတို့စတွက်မယ်နော်မဟာကုသိုလ်ပထမတွဲကိုကျမတို့စတွက်တဲ့နေရာမှာမဟာကုသိုလ်ပထမတွဲမှာစေတသိက်ဘလောက်ရှင်းမလဲသူဖြစ်တဲ့အခါမှာစေတသိက်ဘလောက်ပါမလဲလို့ကျင်တပ္ပစိတ်တဘောင်ကအမြဲပါပြီးသားဘာမှတွက်ဆရာမရှိဘူးတခါမဟာကုသိုလ်စိတ်စာဇန်စိတ်မှမဟုတ်တဲ့အတွက်ဝိတက်လည်းစဉ်းစားဆရာမရှိဘူးဝိစာရလည်းစဉ်းစားဆရာမရှိဘူးပီတိတစ်ချက်စဉ်းစားရမယ်သူကဇန်အင်္ဂါအနေနဲ့စဉ်းစားမှာမဟုတ်ဘူးသောမနတ္တလားဥပိ္ခာလားနဲ့စဉ်းစားမယ်ဒါအပြင်အဓိမောက္ခဝိရိယစန္ဒတိဘာမှပြဿနာမရှိတဲ့အတွက်အခုကျမတို့မဟာကုသိုလ်ပထမဒွေဟိဆိုရင်ဘာဝေဒနာသောမနတဖြစ်တဲ့အတွက်ပီတိရှင်မရှင်ရှင်နေဆိုဘာမှပြဿနာမရှိတဲ့အတွက်
in your demand say they bow, Satomalo shin a little yard. The car, Tobana say the day, Nasan and Abama, Tobana Tadarana say they Sakova Longa, a ne, shin a bee, the car willity gee, to a kudo vesine, we bear machine, Mukaria machine, Mahego machine, local vessel, a kua basse Johnson's arm. Maha kudo so, she machine, two shin a vetradom.Abaminya Lujibianole, Abaminyadi, Mahagudo ye, Mahagaria, Bong ye, Mehegodi, so ye, Aku Cesara, Mahagudo, Piedreja, Shime. Deca, Dinya Jaro, Nyadanso, Upatama Redi, Nyadanso, Shim Lam Shim. Tasu Kuji Dwai, Tobanansi, the Nesangama, Wurdi Le Shiami. Abaminya Le Shime, Dinya Le Shime, Tararana Sakova Le Shime, so Blau Bong, Jetta, Divega, Nesene, Nga.Hovega setto, divega setto. Daso Lushi, allow bound lelu viewing, tones and a shit. Magudo, but a madre di, say the day tones a shin, a shimares or dramish, so you so get baby. Arima, two jajakli, the chep baraga. Ari shin say the day did Emma. In yonder man say they setto barema, anieta yogi, shoe. Hola, Mimi shin say dine, a miem shin, anieta yogi.Machine, Denny Abbey, Yan Cassian, said the day machine. A go me a shin. The governor said they nesang amaro, pay are the Anieta Yogi de Leloji. Would it be the Anieta Yogi? The Abemina the Anieta Yogi. Ding Nava the Anieta Yogi, Mola. That's a Mahagudo net. Mahagudo machine, would it be your Abemina the Anieta Yogi, Pete Dredge up. Those in a shit him. Anieta Yogi the.Nga ba ba re a dre, no lai me soe, a mye shi ma di. Shin na in the mya soe, don se shi. Yan ka shi na ga, nga ba pi de a dre, no lai, a mye shi ma di. Don se to. Any mama, a che ne o ji me, a ku gu na ga, du zi a de o shang lai de. Shang lai de ni ya ma, yo yo a che ma, shang na miyo soe, tamma ga man da te ya, yan te lai.Damamoi, a temui went down tema, shall now alubioin, Tamazi wa tela. E damamoi, Tamawasa, you you tema, was he do zeddy, shall nesuin, ditema, Tamawasa te. A temui went down tema, shall nasuin, Tamazi wa te, a wiridipa. A bemina male kudo lodeniama. Dokita yaw needed, tatawari, doka yaw needed, tatawari, Tanare sickly pinny, a doze donema, karuna te.Damamoi, good at Talo, Jinan, need a one meal, penny, moody datesu, and it don't send a lady ma. The knee abje, tomorrow, the sanya, dinga barega, the badi, dinga barega, the baledi, a chinny bomb moody biro, bongui, yalai mesui, the bianne shena, blout, don't sell it, I don't doubt tomorrow. Tinjo, bema, dago, the bianne shene, lutome.Hobby no, and he debi nega I debadi, a chain able moody biro toilet. Sin nine the mia, don't say she go palla jamaro, but you bow ma dao, sin nine the mialo main, he guinepsi. Sin nine the mialo bioin da, Arima, a mere sin lo bioin, a re tega, ani a da, she de, say the lady, man the miao, no be like, no be like, yangari, no lying, a mere bolan.Any mere mamma, a chain eo moody biro, the bar tail line, the bianes, ara, tomorrow beat him up, the yoma, a mere meter. She nine the mia, say the date, how made it. A mere she ness, say the date, made it. The bianes, she ness, Ari Tongudi, the yo de ma, may want to day a pint of barbari. Kaliti Tage Buba, no? That's so, eh? Daga, Mahagudo, but a madri. Duria, duelo, bioin, detema, who landed like.But a madrine, Duria, Duidi, Bacha Leluji, Domina Dajin, a Duduwe, Bacha Dwale, Nyataniama, Nyawaki de Dreja, Eri Tega, Basho Wami, Dinya, Nyatamishin Edre, Nyawaki, Dinya Shola, Dibega, Nasel Lake Dore Edre, Dineyama, Maha Gudu, Alla Dineyama, Duria, Duelo, Jamaru, Piola Dane, Debiane.Do ye bound lady, blouse it dolly? Diniama, Dinya, short dolly a dread, don't say comb it on me. And it don't say coma, yank up and a bar. Naba, that's a way a mielu, boy, don't say ne,
Anima, the blindness of detail line, blowle. Don't say, don't, dalive, two dolly. Deca, daddy, do we loop your light down at the blindness? Pap yon dolles of Magudo, better madria, dominata, nyata. Daddy, do we are, ubica, nyata, so, hurry, don't say shit, Emma, ubica, pity, drip, basho. BD, show light. Janaga, D dimes, or Tule, don't say shit, ega, dimaronga, don't say shima. ညာဝိဖြစ်တဲ့အတွက်ကြောင့်ဒါပညာလျှော့တယ်ဒါကြောင့်33ခုအခု33ရှိသေးမှာဥပိ္ခာဖြစ်တဲ့အတွက်ကြောင့်ပီတိလျှော့လိုက်တော့ဘယ်လောက်ဖြစ်လဲ33ခုပဲကျန်တာတွေကအတူတူပဲဖြစ်သွားလိမ့်မယ်ဒါဆိုရင်ရန်ခါသည်9ပါအမြဲလို့ပြောရင်ဘယ်လောက်လဲ33နဲ့2ဖဲတပြိုင်နဲ့လို့ပြောရင်ရော33နဲ့3မယ်ဆိုတော့ဒုတိယတွေမှာရှင်းတာ ਨੇ တတိယတွေမှာရှင်းတာခဏတူနေတယ်နောက်တစ်ချက်ဒီနေရာမှာဥပိ္ခာညာတန်မာမဥပိ္ခာညာဝိဒီရပဲကင်ပြီးတော့ပြောရင်လဲရတယ်တောမနန္တကနေဥပိ္ခာပြောင်းရင်ဘာလျှော့မလဲပီတိလျှော့မလဲညာတန်ကနေညာဝိလျှော့ရင်ဒါဆိုရင်36ပေါ့ဒါဆိုရင်36ဘောင်ဖြစ်သွားပြီသဘောပေါက်သလားမသိဘူးအဲ့လိုစဉ်းစားလိုက်မယ်36ချောင်းမှာရန်ခါက 9ပါနှုတ်လိုက်ရင်အမြဲတည်38တိတပြိုင်နဲ့လို့ပြောရင်တိပေါင်းလိုက်32ဒါဆိုရင်မဟာကုသိုလ်ပထမဒွေးတည်စေတသိက်36ပါဒုတိယဒွေးတတိယဒွေးသရုပ်ထဒွေးဒါကျွန်တော်တို့ကကြက်လိုက်တော့36 36ခွန်36ခွန်36လို့ကြက်လိုက်တာဒီရှင်းနိုင်သမျှ အဲ့ဒီထဲမှာအာနိယတ္တ၅ပါး၅ပါး၅ပါးကိုနှုတ်လိုက်တော့အမြဲတည်းကိုကြည့်ရင်33 32 33 32တပြိုင်နဲ့ဆိုတာသူ့ရဲ့တက်ဆိုင်ရာအခြေအနေတပါးအဲ့ဒီတပါးဒီဝိရတိ၃ပါးရဲ့ရလဲတပါးအပ္ပမညာကုဏဒီ၂ပါးရဲ့ရလဲတပါးပဲဖြစ်ရတယ်ဒါနေပြီးတော့ဒါကိုတစ်ကိုမြင်ပြီးတော့ဘာလေးကိုသိခဲ့ရအောင်မလဲလို့ပြောရင်ဟာရိတစ်တိဝိရတိတော်၎င်း အပ္ပမညာတော်၎င်းအဲ့ဒီ၅ပါးတဲ့ကတပါးသာဖြစ်ရဝိရဒီနဲ့အပ္ပမညာဒီဘက်တော်မှပေါင်း၍မရဘူးဘာကြောင့်လဲလို့ပြောရင်ကျမတို့ခုစာမွေးမေးခွန်းနေမှာပါလာပြီเนาะဒီခွေနေမေးတာပေါ့ဒါဓမ္မမေးချေလို့ဒီတန်းစာမွေးအတန်မဟုတ်တဲ့အတွက်ကြောင့်မေးခွန်းလေးတစ်ခုပြောပြမယ်လူတယောက်ကလိပ်ပြာလေးတစ်ကောင်ကိုတဲ့ဖမ်းယူပြီးတော့မှ တနာသဖြင့်မတက်ဖဲလွတ်လိုက်တယ်စေတသိက်ဘလောက်ဖြစ်တယ်လဲဒီကအိုင်ဒီယာဝင်မေခွန်လေးဝင်လာလိပ်ပြာလေးတစ်ကောင်ကိုဖမ်းပြီးတော့မှတတ်မလို့ကြံပြီးတော့မှမတနာလို့မတက်ဖဲလွတ်လိုက်ပါတယ်တဲ့ဘာစိတ်လဲဒါကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားကောင်းတဲ့စိတ်ဆိုရင်ကုသိုလ်ပေါ့အဲ့ဒီကုသိုလ်ဒီဘာကုသိုလ်ပေါ့မဟာကုသိုလ်ပေါ့ဟုတ်ပြီနော်အဲ့တော့မဟာကုသိုလ်စိတ်စေတသိက်
ตัวอยู่ตัวเรื่อยๆจังที่เนี่ยมาเส้นนั้นเดียวมาส่งเสียสิบบาทเส้นนั้นเดียวมาส่งเสียสิบมาอันนี้ลูกพี่เอาไรจ๊อกงาบ้านนู่นไรต้องเสียตัวอันนี้มาต้องเสียตัวกันไม่รู้เส้นอะไรเดียวไม่กูมาเปลี่ยนเส้นอะไรเลยเดียวเลยกูพันอยู่บีมาปนาร์เลยสุดเลยเช่นนี้หูลาด้วยปนาร์เด็ดเพียงมาแต่เพลนู่นไรบาร์เลยสุดปนาร์อะไรก็กระรุนนะฮัลโหลเทียกระรุนนะ มาแต่เป็นลูกไล่เด็กลูกพี่ไล่เด็กค่ะตัวเด็กแต่เชียงอ่ะลูกไล่เด็กกายดูสิไอ้กูเช่าไล่ด่าเช่าไล่เด็กปานนี้บาดเอาเช่าเนี่ยสุริยะกูเนี่ยลูกด่ามาบ้างท่านส่วนยูยูเช่าเช่าน่าละแต่ไม่วันจังจริงนะยูยูเช่าส่วนแต่มากันมันจ้าละแต่มาว่าซาละแต่มาอาจีว่าแต่มากันมันจ้าท่านส่วนไม่กูมาแต่น่ารักอ่ะเช่นนี้จะคู่มาแต่เป็นลูกไล่ด่าเช่นนี้จะคู่ส่อสาพัดเด็ดดูว่า จีไรเด็กค่ะตนาละเลยด้วยมาแต่เป็นลูกไรด่าสุรดีต้องเสนเนี่ยสิเทก้างาวันนู้นวิต้องเสตโตอันนี้ต้องเสตโตเนี่ยมาตนาลูกกระดูกน่ะจะคู่เทลูกไรเด็กด้วยจังตั้งมากันมันจะคู่เทวินักคู่ด่าเทไลต้องเสงานเนี่ยตุเพียงล้านไม่เพียงละเพียงสามีเว้ยมาลงออกมาว่าไม่กูมาจีไรตนาละเชนี่จะคู่ลูกไรด่าเชนี่จะคู่นักคู่ป่าดอเลยน้องสองเชียวเวจี ตนาเสมาเลยภาษาเบลเลยมหากุฎเสตนาเสมาเสด็จได้เปล่าเสียงเลยกรุณาเป่าเนี่ยต้องเสร็จเลย
ตนาราตะสิทธิ์ตนาสิงห์ตะสิทธิ์ဖြစ်ခဲ့ပြီးတော့ตนาเนี่ยด้วยจังงามาตัดတော့บ่าวเลยหลุหลွတ်ไล่ตาตะสิทธิ์ถ้าส่วนนอกซ้องสิทธิ์ติหลွတ်ชิ้นเนี่ยใส่เนี่ยด้วยไอ้ตรงเสร็จตรงเนี่ยมาบ่าป้องอ่ะตัมมากัมมันตะป้องไล่ตรงเสร็จเลยอะล่ะสามมวยเมโกนี่อยู่เว้ยอะล่ะสามมวยเมโกสรว่าตบอเตียรี่กูตะเก้เปลี่ยนบ้ามาขึ้นนี่ดาวกูน้าเหล่ลาหลุสิทธิ์ดาว ကိုနားလေလားလို့စစ်တာဟုတ်ကိုနားလေလားလို့စစ်လိုက်တဲ့အခါမှာကိုနားလေလားမလေလားဆိုတော့ကိုကဖြည့်ရတဲ့ကြည်ပြီးတော့ဖြည့်လိုက်ရအောင်အဲ့ဒါစာမွေးဖြည့်တော့မယ်တုံးရမှာမဟုတ်ဖဲနဲ့လက်တွေ့ပြင်ပအနေထားမှာလဲကိုမှာကုသိုလ်စိတ်ဖြစ်တိုင်းကိုရဲ့ကုသိုလ်စိတ်ကိုချက်လောက်ရလိမ့်မယ်ဆိုပါစို့ကုဒမမိတ်စီတို့ကျမတို့စာသင်နေတယ်ဟုတ်လားစာသင်နေတာဒီအကြောင်းလားအကျိုးလားအကြောင်းတရားဆိုတော့အ
ကာမကုသိုလ်ရှိမယ်ရူပအရူပကုသိုလ်ရှိမယ်လောကုတ္တရာရှိမယ်ဆိုအခုကျမတို့စာသေးနာဒီဘယ်သေးပဲလဲကာမကုသိုလ်ဆိုရဲမဟာကုသိုလ်ပါမဟာကုသိုလ်ပါမှာကုသိုလ်ပါမှာကုသိုလ်မမေးစီလို့ကျမတို့စိတ်စဉ်ကရည်ပြဲနေတာမဟုတ်ပေမဲ့ရည်နေမှဒေါမနတာမဟုတ်ကြောင်းပြောပြလားဟုတ်လားစိတ်စဉ်ကရွှေရွှေလန်းလန်းလေးကြီးကြီးလေးလေးရှိနေဒေါမနတာစိတ်စဉ်ကမကြည်မလင်း ဟာလာဘာမန်ကိုမတိပဲနဲ့ခတ်တီတီပဲဖြစ်နေတယ်အတင်းတင်းဖြစ်နေတော့ဥပိ္ပခာဒီလုံးနေတဲ့ကုသိုလ်တို့သည်ကိုကိုယ်တိုင်ဒီတရားတွေသိပြီးကျင့်ကျင်มาတယ်ဆိုတော့ရည်ရွယ်ချက်ပါရင်ဉာဏ်ရှင်มาလားမရှင်ဘူးထက်ထက်တန်တန်သိမယ်အသင်္ခါဒါဆိုအခုကျမတို့စာသင်နေတယ်မဟာကုသိုလ်ပထမအတွေးစေတသိက်ဘယ်လောက်ရှင်မလဲလို့ပြောရင်ရှင်နိုင်သမျှ36ရှင်း36ရှင်းမှာ ကျမတို့ကဝိရတိ၃ပါးနဲ့အပ္ပမညာ2ကအနိယတာယောဂီဖြစ်ကြခဏဖယ်ထုတ်လိုက်36အဲ့ဒီ36မှာအခုစာသင်နေတဲ့အချိန်မှာကျမတို့ဒီအတ္တမွေးဝမ်းကြောင်းချိန်လားဟုတ်ပါဘူးဒါဆိုရင်တမအာဇီဝရှိဘူးရိုးရိုးအချိန်ဖြစ်ပေမဲ့အခုချိန်မှာကာယဒုစရိုက်၃ပါးဖြစ်တဲ့တုဒ္ဒတချင်းတုဆာခိုချင်းတုယံပြမားချင်းအခြေအနေတွေကြုံနေလားမကြုံရင်ရှောင်စရာမရှိရင်တမကမ္မန္တလည်းမဖြစ်ဘူး ဒီအချိန်မှာလိမ့်စရာရောခုံးတက်စရာရောတယောက်တယောက်ကြင်ကြင်တန်တန်ပြောစရာရောအသေးပဲမရှိတဲ့အကျိုးမရှိတဲ့အဖြစ်နေစကားတွေပြောနေတာလားဒါဆိုရင်ဝစီဒုစရိုက်၄ပါးကိုကျုံလားမကျုံရင်ရှောင်စရာမလုံရင်တမဝါစာလဲဒါဆိုရင်ဒီအချိန်မှာတမဝါစာလဲမဖြစ်တမကမ္မန္တလဲမဖြစ်တမအာစီဝါလဲဒါဆိုနှစ်ခုကြံမယ်အခုစာသင်နေတဲ့အချိန်မှာကျမတို့ထက်အခြေအနေဆိုးနေတဲ့ ဒုက္ခိတတ္တဝါပြညတ်တွေတွေ့လားဓမ္မမိတ်ဆွေတို့ကြည်ပြီးတော့လေဓမ္မမိတ်ဆွေတို့ဒီဒုက္ခိတတ္တဝါတွေထဲမှာပါလားဓမ္မမိတ်ဆွေများလဲကျမတို့ကြည်ပြီးဒုက္ခိတတ္တဝါတွေပါလားဒုက္ခိတဆိုလက်ထေအင်္ဂါတွေပြည့်နေမှာမဟုတ်ဘူးကိုယ့်ထက်နေပါနေခုနေပါတာတခုမှမရှိရင်တနာစရာမလိုရင်ကရုဏာလဲကိုယ့်ထက်တာတဲ့အနေထားကိုတွေ့လားမတွေ့ရင်ဝမ်းမြောက်စရာလဲမရှိဒါမဲ့တခါတည်းရမှာ ဓမ္မမိတ်ဆွေတို့စာရီပါရီရလွန်ရလာတယ်။သင်တဲ့အတိုင်းရလာရင်ဟာတို့တက်တယ်ဆိုပြီးတော့ကြည်ပြီးဓမ္မဝမ်းမြောက်ရင်တော့ဓမ္မတန်တန်မှာမုဒိတာတိုးမှာပေါ့။ဓမ္မမိတ်ဆွေများကလည်းဓမ္မကိုကြည်ပြီးတော့ဝမ်းမြောက်တဲ့အခိုက်ဆိုရင်ရောမုဒိတာဝေမှာပေါ့။တခါလေတချို့ဓမ္မမိတ်ဆွေကစာရီမလိုက်နိုင်ရှာဘူး။တော်တော်လေးကိုကြိုးစားပြီးသူလုပ်နေရကြည်ပြီးတော့အချင်းချင်းဖေးမာတယ်ဆိုရင်ကရု
ကိုတို့ပထမစိတ်စေတသိက်ဘလောက်ရှင်မလဲလို့ကြောရှင်နိုင်သမ्याကသုံးဆယ်ရှစ်အဲ့ဒီထဲမှာအာနိယတငါးပါးကိုနှုတ်လိုက်ပြီးတော့သုံးဆယ်တဲ့နဲ့တပါးလဲထဲစရာအခြေနေဒါဆိုခုစာသင်နေတဲ့အချိန်စေတသိက်သံဃာရောရှင်သူမြတ်ဆုံးခံကြွလာလို့ဆွန်းလောင်းနေတဲ့အချိန်ဆိုရင်ကိုကဲဆွန်းလောင်းနေတာကိုတို့စိတ်ပဲမဟုတ်လားချက်ချက်တန်တန်ကိုချက်ပြုတ်ပြီးတော့လောင်းလို့နေတယ်မာကုတို့ပထမစိတ် စေတသိက်ဘလောက်ရှင်မလဲလို့ကိုယ်တန်တော်ပြန်ချက်လို့ကြည့်အမြဲတမ်းကတော့33ပါအဲ့ဒီ33ကိုကြည့်ရင်လဲဒါပါစိတ်ဓာခုနှစ်လဲပါမယ်ဒီသက်ဆိုင်ရာဆွန်းလောင်းမဲ့အာယုံမတင်ပေးတဲ့ဝိတက်ဆွန်းလောင်းနေတဲ့အာယုံသုံးသက်နေတဲ့ဝိစာရဒီပေါ်မှာရိုးရိုးသေးသေးလူမဲ့စသည်ဖြင့်ဆုံးဖြတ်ထားတဲ့အဒီမောက်ခဒီချိန်ဆွန်းလောင်းတဲ့ကုသိုလ်ကလွယ်ပြီးတခြားဘာမှမလုပ်အဒီမောက်ခကြိုးစ
อุปิกขาဖြစ်လိုက်တာနဲ့ပီတိရောပါလေ။လောင်းတာလောင်းနဲ့တိတ်မပြောပါဘူးဆိုရင်တော့အဲ့မှာတစ်ချက်ရောပါပြီ။ဟုတ်လားမဟုတ်လား။ဒါရောသွားပြီးတော့ဒီနေရာမှာတတ်ဓာရီတတိရီဟီရီရီဥတ္တပါရီအလောဘအဒေါသရီအကုန်ရှိမရှိ။ဒါကအကုန်အပြည့်ရလိုက်တယ်ဒါစိတ်ကိုကောင်းမွန်စေတဲ့စိတ်တည်းဥစုအကုန်ရွေဒီအချိန်မှာဝိရဒီဆွန်းလောင်းနေတဲ့အချိန်မှာရှောင်စရာမရှိတဲ့အတွက်ဒီတိုင်းပဲနေလိုက်။
ตนาดาแลไม่ใช่วันเหมี่ยวดาแลบ่มาไม่ผิดดีใจมั้ยไอ้มามางงๆเยยๆกูยินเล่ผิดไปมั้ยหละพะย่าเยอ้อมมาดันเล่พะน่ะแลไม่เว้ยปูหละดีใจเล่ลาแลโมรีแลซูชวยพี่รอซ้นลาคันเนอ๋อพะย่าเยเตย่ารอดันวินีเนี่ยอนิเนชาเลยโหลวันเหมี่ยวนี่มุติตาวินตั้วมาเลยปัญญาญาณอ้อมศีลล่ะเอ้อล่ะส่วนกูลงเนี่ยกูตัวตะคู่ตุยดันตุยดัน ကိုယ့်ရဲ့စိတ်မှာစေတသိက်ဘလောက်ရှင်းလဲဆိုအဲ့ဒါလေးကိုစဉ်းစားနေရင်ပဲအဲ့ဒါဓမ္မနုပဒနာဖြစ်သွားပြီဓမ္မနုပဒနာတတိပဌံကိုယ့်ရဲ့စိတ်အနေထားကိုလည်းသုံးသပ်နေစိတ်ဓာနုပဒနာအခုစွန်းလောင်းနေတဲ့အချိန်ကုသိုလ်စိတ်စွန်းလောင်းလို့စွန်းလောင်းပြီးသွားတာနဲ့ဟဲ့ဟိုမှာကြောင်းကတက်နေပြီဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ဘောဓမှုစိတ်ဟောစိတ်ဒီပြောင်းသွားပါလားဒီစိတ်တစ်စ
ဖြစ်ပျက်ကိုမြင်လာဝိပဿနာဉာဏ်နေတောင်တက်လာတယ်အဲကြောင့်အချိန်တိုင်းမှာတစိတ်တည်းဖြစ်နေတာမဟုတ်ပါလားဆိုတာသိဝင်ရောမရမရကိုယ်စိတ်တွေအကြောင်းဘာစိတ်ဘာစိတ်ဖြစ်တယ်ဆိုတာစိတ်အကြောင်းကိုသင်ထားတဲ့သူမှစိတ်ဓာနုပဿနာရှုလို့လွယ်တယ်အဲကြောင့်စိတ်တည်းရဲ့ဖြစ်စဉ်တွေကိုသိထားမယ်စိတ်တွေဘာစိတ်ဆိုတဲ့သဘောကိုသုံးသပ်တတ်ရင်ဒါဒီစိတ်ဓာနုပဿနာသူ့မှာရှင်တဲ
ธรรมะมองเจนเนี่ยสิ่งใดเดียวต้องได้ยินธรรมานุปัฏฐานตติปัฏฐานสอบอภิธรรมาโอ้ตื่นไล่ได้ดูดีสิ่งใดนุปัฏฐานเลยชุดเด็ดธรรมานุปัฏฐานเลยชุดเด็ดเวทนานุปัฏฐานเลยชุดเด็ดอภิโยติเยอเฉนิโอเลสนับไปโยบายนี่ตื่นลาเรียกกายานุปัฏฐานตติปัฏฐานชุดละอะไรลูกตีกุญยาไล่ได้ตื่นโลดได้ตีได้ดังนั้นปริยัติตีได้ก็ตีปี ปฏิบัติเจนิสัจจิมุลุมลุเวสาสุเรอตีเนปิโสบีสระนาสุเรอจิมาสัพพิโสมาเวสาสระนาตัมปันนาโกโนชิยะทวีตาตาวกาพิมาโบฮอบินอนะจังปริยัติมลุอะละกาสุราดิพะยาสกาเปราเนอตุตุเวสาติมาปริยัติมโหเตยาธรรมะรีนาเนเลอะละปริยัติเพสาวพะเนยอ ปริยัติเพ่แกไม่ทานอะไรอย่าใหญ่ตายยาวตัวไปไหมเสียรอยเรียบลูไทยมาบลูแม่บาตีนี่ได้เลยปริยัติหูยกีแม่ลุนี่ได้ลูตัดีเปลือกปีนี่ได้เลยปริยัติบ้านอ๋อปริยัติสาวไก่นี่มาปริยัติมาโหแล้วจังจะชัวปริยัติมาลูอะไรก็สาหริตีมันนี่เนี่ยสตีมาตีมาโอ้ไม่ตีบลูตีบ้านตัวบ่าวบินอ๋อแล้วจังกูเล่นลานี่ละอะไรก็ไม่พิบูซาเปียวบาร์เลยแกท้าสุยมาหากูดูแกสับแกตัวยี่ดีเนียมา จะมาดูตู้เย่จูบพี่เด็กบ่าวเงินตัวเมย์มหาวิเวศีมหาวิเวศีก็เลยเป็นบ่าวเลยสิบบ่าวเออเรามหาวิเวศีสิบบ่าวมาสิ่งที่เราเล่าเสียมาเลยสั่งเลยจะมาดูจีเมย์ที่นี่อะไรเป็นฟิกเกอร์เลยด้านอะไรเป็นเปล่าเนี่ยจะนับบ่าวมาเปล่าอะไรเลยรวยรวยเลยเป็นตัวเลยเก๋ท่านสุยมหาวิเวศีมาสุยเลยสิบบ่าวพี่เด็กด้วยจังตู้มาเลยป้าดูด้าซาสูบิโรดุยเลยสิจ้าเออมหาวิเวศีมา อันนี้ทำไมเนี่ยมาเลยบ้ามาเบียดนามชิวที่เนี่ยมาตัวเส้นสีดีมาหมดเลยด้วยจ้ะเส้นงาไทยเดวิดเดวิสาราปีดีอยู่เส้นงานนี้เนี่ยจีเซียมลูอดีมากาวิริยาเส้นอะไรมีเสียงไหมทุกจ้าจักรปีดีเนี่ยมาเส้นงามาไทยโตเลยที่เนี่ยมาต้องมันน่าตาอุบิขาไปอยู่ยังปัจจุบันด้วยส่วนต้องมันน่าตาพิจารณาเสียไม่เสียดูดีอะดูดีใจเสียมาเวแต่ดีอะดูดีใจอุบิขาพิจารณาด้วยจังดีใส่ใจบาจิมเลย นั่นเลยดีนั่นเลยมาเยี่ยจี้อ่ะยานาเวบิโอลูบิโอเองปาจิเมยี่ยจี้เมยานาตันบิโอลูตอมันนาตาลูด้วยตอมันนาตาลูด้วยปีดีเสียเมยานาตันลูด้วยยี่ยจี้เมดาลีอันนี้เช็คลูตัวตอมันนาตาด้วยลูชินตอมันนาตาด้วยปีดีเสียเมยานาเวด้วยเอ๋ดาลีนี่เนี่ยก็ซาจี้อ่ะเอาบีโน แต่ค่ะอุปิคาลูด้วยตัวเองปีดีเจเมยานาตันด้วยรอ
ပညာရှိမယ် ဟုတ်ပြီ ဒီမှာ ဥပေက္ခာ ဖြစ်တဲ့အတွက် ပီတိကြည်မယ် ညာဝိတ်တွေ့တော့ ဟော ဒါပဲ ဒါပဲ ဒါဆိုရင် မဟာဝိဘက်ပဲဖြစ်ဖြစ် မဟာကုသိုလ်ပဲဖြစ်ဖြစ် မဟာကရိယာပဲဖြစ်ဖြစ် သောမနတ္တတွေတွေ့တိုင်းပီတိရှိမယ် ဟုတ်ပြီနော် ညာတန်တွေ့ရင် ပညာရှိမယ် ညာဝိတ်တွေ့လိုက်တာနဲ့ ပညာကြည်မယ် ဥပေက္ခာတွေ့ရင် ပီတိကြည်မယ် ဥပေက္ခာရော ညာဝိတ်ကောဆို ပီတိလည်းကြည် ဟုတ်တယ် ဟုတ် ဒါလေးပဲ ဒါ ကိုယ့်ဟာကိုယ် စဉ်းစားပြီးတော့ ယူသွားလို့ရ ဒါကြောင့် အညာ 73 ထဲမှာ သတိထားမှာ ပီတိတစ်ချက်ပဲရှိပြီးတော့ ပညာဆိုတာဘယ်ထဲမှာလာ သောဘနာတွေကြရင် ပညာကစားသွားမယ် ထူးခြားချက်ကဘာလာအောင်လဲဆို သောဘနာတာတာရဏ 19 ပါးအမြဲရှင်လိမ့်မယ် ဝိရတိကြရင်မဟာကုသိုလ်တစ်ခုပဲပါမယ် ဘာမပါတော့လဲ အခုပါလဲ မဟာဝိဘက် မဟာဝိဘက်ဆိုရင် ဘာ အညာ 73 ထဲမှာ နော် ဒီမှာတစ်ချက်ပြန်ကြည့်ရအောင် အညာ 73 ထဲမှာ မဟာဝိဘက်ဆိုရင် ကျမတို့က ပီတိနေရာလေးမှာ ကစားသွားမယ် ပီတိသည် သောမနတ္တဆိုရင် ရှိမယ် ဥပေက္ခာဆိုရင် ရှိမယ် ဒါတစ်ချက် တခါ သောဘနာစေတသိက် 25 25 မှာ တာတာရဏ 19 ပြဿနာမရှိဘူး ဘယ် နေရာလာမလဲဆိုရင် ပညာ ပညာဆိုရင် ညာတန်ဆိုရင် အဲ့လား ညာတန်ဆိုရင် ရှိမယ် ညာဝိတ်ဆိုရင် ရှိမယ် ဒါအပြင် ဝိဘက်ဖြစ်နေရင် ဘာကျင်မလဲ ဝိရတိကျင်မယ် နောက်တစ်ခု ဘာကျင်အောင်လဲ အပ္ပမညာရော ဒါဆိုရင် ဒါဆို ပြီးနေပြီပဲ ဟုတ်တယ်ဟုတ် ဒါဆိုရင် ဓမ္မမိတ်ဆွေများကြည်ကြဆို မဟာဝိဘက် ပထမဒွေလို့ကြည်လိုက် အညာ 73 ထဲမှာလဲ သောမနတ္တဖြစ်တဲ့ကြောင့် ပီတိ ရှိမယ် တခါ ညာတန်ဖြစ်တဲ့အတွက် ပညာရှိမယ် ဒါဆိုလို့ရှိရင် ဒီနေရာမှာ ဘလောက်ဖြစ်သွားမလဲလို့ အခုကျမတို့ကြည်တဲ့အခါမှာ အညာသမန် 10 သိက္ခာဒီမှာ ပညာ ပီတိ ရှိနေတဲ့အတွက်ကြောင့် 73 ပါး နောက်တစ်ခု သောဘနာစေတသိက် 25 ရဲက ဒါအမြဲနှုတ်ထားလိုက် သောဘနာစေတသိက် 25 ရဲက ဒီ 5 ပါးက အမြဲနှုတ်မယ်ဆိုဒီ 20 ပဲစဉ်းစားလိုက်တော့ ဟုတ်တယ်? ဟုတ်သလား? ကဲ ဒါဆိုလို့ရှိရင် ဒီနာကို ကျမတို့က ဖယ်လိုက်ပြီ ဒါဆိုလို့ရှိရင် ဒီမှာ မဟာဝိဘက် ပထမ ဒွေ ဆိုရင် အညာ 73 ရဲက သောမနတ္တ ဖြစ်တဲ့အတွက်ကြောင့် ပီတိ ရှင်တဲ့အတွက်ကြောင့် 73 ပါးလို့ တခါ သောဘနာတာတာရဏ သောဘနာစေတသိက် 25 ရဲက 20 ရဲပဲစဉ်းစားတော့မယ် 20 မှာ ညာတန်ဖြစ်တဲ့အတွက် ပညာ ရှင်တဲ့အတွက် ဒီမှာ 20 ပေါင်းလိုက်တော့ ပေါင်းလိုက်ရင် 30 နဲ့ 3 အဲ့ဒီ 30 နဲ့ 3 ပါးရဲမှာ အနိယတရှိသလား? ဝိရတိရော အပ္ပမညာယောကာ ကျင်းထားတဲ့ ဝိရတိ 3 နဲ့ အပ္ပမညာ 2 ကအ မြဲ ကျင်းထားတဲ့အတွက် ရှင်းနိုင်သမျှလဲ 33 အ မြဲတမ်းလဲ 33 တပြိုင်နဲ့လဲ 33 ပြီးပြီ ဒီ 33 ကို ကင်လိုက်ပြီးတော့ ဒုတိယ ဒွေ လို့ ကြည်လိုက်တော့ ညာဝိတ် ညာဝိတ် ဆို ဘာ လျှော့? ပညာ လျှော့ လိုက်တော့ 32 ရှင်းနိုင်သမျှလဲ 33 အ မြဲတမ်းလဲ 33 တပြိုင်နဲ့လဲ ဒီ 33 ကိုပဲကင်ထားဟာဒီ 33 ကိုပဲကင်ထားညာ ဥပိ္ခာ ဖြစ်တဲ့အတွက် ပီတိ လျှော့လိုက်တော့ 32 ရှင်းနိုင်သမျှလဲ 32 အမြဲတမ်းလဲ 32 ဓာပြိုင်နဲ့လဲ 32 ဒီ 33 ပဲကင်ထားဟာဒီ 33 ပဲကင်ထား သောမနတ္တကနေ ဥပိ္ခာ ပြောင်းတဲ့အတွက် ညာတန်ကနေ ညာဝိတ်ရောတော့ ဒါဆိုရင် 33 နဲ့က 2 ပါးနှုတ်လိုက်တော့ 33 ရှင်းနိုင်သမျှလဲ 33 အမြဲတမ်းလဲ 33 ဓာပြိုင်နဲ့လဲ 33 ဒါဆိုရင် မဟာဝိဘက် စိတ် 8 ပါးမှာ ပထမတွေ 33 ဒုတိယတွေ 32 တတိယတွေ 33 သတုတ္ထတွေ 33 ဒါဆိုရင် အတိုးကောက်ကြည့်တော့ 33 32 32 31 ခက်လား? ပြီးပြီပေါ့ အဲ့ဒီမဟာဝိဘက်စိတ်ဆိုတာဓမ္မမိတ်ဆွေတို့ကျမတို့ရဲ့ဘဝအစပဋိသင်နေတဲ့စိတ်တွေနှင်းနှင်းချိုက်ချိုက်အိပ်ပျော်နေရင်ဖြစ်တဲ့စိတ်တွေကျမတို့သေသွားရင်ဖြစ်မဲ့စိတ်တွေပဲဟုတ်ပြီနော်ဒါလေးကိုကိုသိထားတယ်ကဲဒါဆိုရင်ကျမတို့ကကျမတို့နဲ့လုံးဝမဆိုင်တော့ဘဲနဲ့
ကျေးဇူးတော်ရှင်မြတ်စွာဘုရားရဟန္တာကြီးတွေမှာဖြစ်တဲ့မဟာကရိယာစိတ်ကိုဆက်စဉ်းစားမယ်မဟာကရိယာစိတ်18ကျင့်လေပါဒုတ္တသဒီပုံစံနဲ့သွားလိမ့်အဲ့ဒီမှာထူးခြားချက်ကအညာသမန်းစေတိတ်သတ္တုမမှာလေတောမနတ္တဖြစ်ပြီးဒီရှင်းမယ်တောမနတ္တဆိုပြီးဒီရှင်းမယ်ဟလာပြီးဒီရှင်းမယ်ဥပိ္ခာဆိုရင်ပြီးဒီ ပြီးဒီခြင်းမယ်ပြီးဒီခြင်းမယ်ဥပိ္ခာဖြစ်တဲ့အတွက်ပြီးဒီခြင်းမယ်ဒါသည်ဘေဘောင်ကကြည့်မလဲဆိုရင်အညာ73ပေါင်းလေးကတခါသောပနာစေတိတ်25ရဲ့မှာလဲညာတန်တွေ့ရင်ပညာရှင်မယ်ဒါဆိုရင်ညာတန်တွေ့ရင်ပညာရှင်မယ် ညာဝိဆိုရင်ပညာကြည်မယ်ညာတန်ဆိုရင်ညာဝိဆိုရင်ကဲဒါဆိုရင်အညာ73နဲ့မှာစဉ်းစားစရာကဒီတစ်ခုပဲရှိမယ်ဟုတ်ပြီနော်တခါသောပနာစေတသိက်25ငါးမှာကြည့်လိုက်ရင်ဝိရတိတိမဟာကုသိုလ်မှာပဲရှင်းတယ်ဟုတ်သလားမဟာဝိဘယ်လဲမရှင်းသလိုမဟာကရိယာလဲမရှင်တဲ့အတွက်ဝိရတိတိဘယ်တော့မှမရှင်း အပမညာကြတော့ရှင်းမရှင်းရှင်းနေပညာဒါဆိုလို့ရှိရင်ဒီနေရာမှာ25ငါးတဲမှာဝိရတိ3မှာအမြဲတော့မလားမနှုတ်အောင်နှုတ်ရမယ်ဆိုရင်25ငါးတဲက3မှာနှုတ်လိုက်တော့25နဲ့ဒါဆိုရင်မဟာကရိယာဆိုရင်ကျမတို့စဉ်းစားရမှာ30နဲ့ငါးတဲရတယ်ဒါဆိုလွဲနေပြီကုကြည့်အောင်မဟာကရိယာပထမတွေ့ဘာဝေဒနာ တော်မနတ်တာဆိုပြီးဒီရှင်းမလားမရှင်းရှင်အညာ73လို့နောက်တစ်ခါညာတန်လားညာဝိတ်လားညာတန်ဆိုရင်ပညာကလည်းရှင်းမယ်ဆိုရင်27နှစ်ထဲကလည်းပညာကလည်းရှင်းမယ်ဆိုတော့သူဒီဘယ်လောက်ဖြစ်သွားလဲ30နဲ့ဒီမှာက73เนาะ73ဒီမှာက27ဒီမှာက27နှစ်ဆိုရင် ရှင်းနိုင်သမျှဘလောက်30ငါအမြဲတမ်းလို့ပြောရင်ဘာနှုတ်ရမလဲအပ္ပမညာနှုတ်ရမှာပေါ့ဝိရဒီမဟုတ်ဘူးအပ္ပမညာမဟုတ်လားအပ္ပမညာနှစ်ကိုနှုတ်လိုက်ရင်ဘယ်နှပါ30နဲ့3တပြိုင်နဲ့ဆိုရင်ကရုဏာတပါးထက်မုဒိတာတပါးထက်ဆို34လေးကဲဒါကိုကျွန်မစောင့်ပြန်ရေးမယ် ဒါဆိုရင်မဟာကရိယာပထမတွေ့ဆိုအညာက7ပညာပညာရှင်တဲ့အတွက်25ဆိုရင်ရှင်းနိုင်သမျှသည်35အမြဲတမ်းလို့ပြောလို့ရှိရင်အပ္ပမညာနှစ်ကိုနှုတ်ထက်လိုက်တော့ဘယ်လောက်ကျန်33တပြိုင်နဲ့လို့ပြောရင်1ပေါင်ဒါဆိုရင်ဒီလိုလှုပ်လိုက်ပါတပြိုင်နဲ့ဆိုရင်1ပေါင် ဒါဆိုရင်ဘယ်လောက်ဖြစ်မလဲ30နဲ့4เนาะကဲအဲ့ဒါလေးကိုကင်ထားလိုက်ရုံပဲညာဝိတ်လည်းဖြစ်သွားရောဒီထဲကနေပြီးတော့ပီတိကရှင်မလားမရှင်လားရှင်မယ်ဆိုပီတိရှင်မယ်73ပြီးရင်ညာဝိတ်ဆိုရင်ဘာလျှော့မလဲပညာလျှော့ထည့်လိုက်တော့ဒီမှာ20နဲ့1 20တိကယ်73ရယ် 20တိကယ်ပေါင်းလိုက်တော့30နဲ့4ဟုတ်ပြီနော်အပ္ပမညာ2ပါးနှုတ် 30 3ဒီအိုင်ဒီယာအတိုင်းပဲသွားမယ်ဒါဆိုဒီနေရာပဲကျမတို့စဉ်းစားလိုက်ကြဆိုမြင်ပြီဆိုရင်เนาะဒီမှာဒီရပဲစဉ်းစားလိုက်ကြဆိုရှုပ်တယ်เนาะဒါလေးနည်းနည်းမြင်ကြည့်လိုက်တော့အခုစဉ်းစားသွားတာတစ်ခုရရင်ရသွားပြီမဟာကရိယာပထမတွေ့သည်အမြဲတမ်းတပြိုင်နဲ့ရှင်မှာအမြဲတပြိုင်အများဆုံးရှင်မှာ35 35မှာမအာနိယတယောဂီကအပ္ပမညာ2ပါတဲ့အတွက်ကြောင့်နှုတ်လိုက်ရင်33ဒီအမြဲအဲ့ဒီအမြဲမှာမှတပြိုင်နဲ့ဆိုရင်ကရုဏာတော်၎င်းမုဒိတာတော်၎င်းထည့်လိုက်တော့34ဒါဒီတစ်ခုကိုရရင်ဒုတိယတွေ့ကိုကြည့်ညာဝိတ်မဟုတ်လားညာဝိတ်ဆိုရင်ဘာလျှော့မလဲပညာလျှော့လိုက်တော့ဘယ်လောက်ဖြစ်သွားမလဲ34လေး ဟလာရှင်းနိုင်သမျှ30လေးအမြဲတမ်းပြောရင်နှစ်ပါးနဲ့30နဲ့ဒီတပြိုင်နဲ့ဆိုရင်ထဲ30ဒီတိုင်းပဲဒါဆိုရင်ဒီ35ကိုပဲမူတီထား
Ubika, Domina Dagan, Ubika, so Bashomle. Bidi Sholaidole, Dule, Donsen, and Le. The car, the Donsen Awe Mudita, Ubika, so Basho. Ubika, so Basho, Bidi Shop, Nyawe, so in Basho. That's it. That's so Lushi. Mahagriya, Batamadri, the Donsen A. Dudia Duedi, Donsen Le. Daddy Aduedi, Donsen. Zalota Duedi. Ada, Shina in the Mia. The Bian, a mere lobe, you in any tema, any ada yogi, bamaba, nabao, no lay home, hobby not, the Bianes of Bidwari. Okay, that's so low she, eh? Tomorrow, Gama, Dovena, Nesseli bound, Bidwari. Gama, Dovena, Nesseli bound, Bidwari, and tomorrow, who may have go say go, Simi. Jaro mehe go sei go chi lai de akha ma mehe go sei bang di 20 ne khon mehe go sei 20 khon pyan pi lo sei pai le ti che pyan twa me rupa sei ga 15 ba arupa sei ga 12 ba paung lai mehe go sei 20 khon rupa sei 15 ba o jamaro wa chi lai de akha ba lo lu pyo le so sa me pwe me khon ja yin sa me pwe ri ma tayauk de la ja me so yin Do you see Sammy where the Yodi Macau, the Rami Swimia? A tabby ma janiri, giantly, diniari, madigaru, baru, sadibi, cowbi, soin, diniama, kudo, sedo, baru, te, we may lule, yari, sanerin, bama, ho, dajang, ruba, ze, sangava, ji, kudoga, nava, webega, nava, kariaga, nava, shijan. Ruba was raw, kudo, say, nava, the yoquela dro, diniama, ba, do, da, sa. In Sasu, we wrote Dalit. A Temesan, Dudiasan, Dadiasan, Sadotasan, Pinsemesan, Hola Mola. Also, a goodo say Navao di, Patemesan, goodo di, Dudiasan, goodo di, Dadiasan, goodo di, Sadotasan, goodo di, Pinsemesan, goodo di. Goodo, Pinsemesan, Niyama, Pays or Radakula. Hodala, Dadi, Solo Raga, Yoyo San, say Gaysa Dain San. A two tree, hella, a banyan sora, diniama, a two go, quetabi, or thinine, a bango, a lunaju, a two thinine, nyanle, a banyan sora, the deep bismas and ruba was ra, kudo, bismas and it, shin it, dreja, dago, kudo, a banyan, or jamaru, don't want. Hobby not, dago, kudo, a banyan, or jamaru, don't. Deca, we be say nava, we be say nava, or jele, ba, do. Sa, bin sa, tomorrow, a bay name is you. The Kakaria, saying, Avao, Jile, Ruba was a Korea, but Temesanti, Durias and D, Dadias and D, Srotas and D, Pinsemes and D, Ari Pinsemes and Male, Ruba, Pima, Yahanda, Yiri, Dolaga, Tomaru Gama, Bonga, Sanya, Yahanda, Dolaga, Dorori, San Ruba, Sani, Yadame, Sudiniama, Paya, Yahanda, a bay in the lay. Korea, a bay. That's why Ruba say Sangabama. A bay in case I did a kudo bay in di Korea, a bay in di, a luna kushi de dreja, thou a bay in dui lutone. A re bay in a tea, a loan two to dinner in a dreja. Namia si gedo, we do, Hongwa yuni do, they win Nunya Lazado, a single me, and our deba saku bay in lutone. A radi, a nason Ruba binsimas and yat ham. Uruzini. Zanya yin, a banyan gaysa ya yin, Isimazan gudo, a name zong chiyan. Dota van the garaga, a naga nilip, Isimazan yama, a banyan chine, a gudo banyan. Piaya hanari jain, Korea, a banyan. Nana gedo jajin, deba, dota. Kanagori, muzo, yabong yaza, tamong yaza, quejine, gongim yimu bian shojine, Lucy zigani, naga, galon twin pandime. Sadi bien, me show me, mobi me, downy palm me, sadi bien, so, era, eighty we dali. The gold re pans in, eighty we da, a bain yen, lo, do me. Deva saku bain, deva dota bain, eighty we dave. Through the barrier, say a jango, shake one a year, knock one a year, barri jansi tale luz, dira, lila, say dobria, bain. She say bawari, bevawaga, lale, blue canasin, a pillelo, bian yandi, bobin, niwa, da, no di, a bain. Now, Naga Babjim Leluji, and Naga Dandak, and a logi bain Naba. Every day, Mama, Deva Saguma, Nakuta Bari. Nadi Lurio, Demia Silo, Trimbao Gion, Nimagavene,
Bajang dinet di bongi rale. Dilu bajang chenda rale. Dilu bajang atetu rale. Dilu bajang singe rale. Sadi pin, evilu bajang chidesa tira de deba sekurema bai. Now to go anaga dan dale, ditema tere adre. A bayin di logi bai. Dadi ruba zesa, logi seke bare adre. Di bayin ego logi bayin. Budu zene. A bayin yai, ruba bismesan kudo bayin me. Totavandagaraga and Nagani, a banyan pinle, kudo, banyan pibiro, Paya Hanari giant, Korea pin. Ariro, decided a gono ji, Rubase sangavalo ji, kudo male betemezan shide, weave male betemezan shide, Korea male betemezan shido, betemezan say ba, toma, betemezan say beneba, toma. Duriazan say go jile, goody, weedy, goodyso, toma, Dariazan jile, toma. Srota Zanjile, Yinsima Zanjile, Tongba Lapshide. Daka, Arubaze. Arubaze de Jile deka, Aruba male, Kudo Shime, Webe Shime, Korea Shime. Aruba Gudo di Beneba, Leva. Aruba Gudo, Leva Oji, Aga, Aga Daninsa Yerena, Wenyaninsa Yerena, Ake Sinya Yerena. Niwa tinya na tinya yerena ye lu lemyo. Eri lemyo zalong di. Kudo ma jain akaku, wenyaku, akenku, niwaku. Webebyo yin akawi, wenyawi, akenwi, niwawi. Kriya ji akakri, wenyakri, akenkri, niwakri lu tong ne. Eri seide akong long di. Tu nyi jeka akong long di. Upikha jive. Upikha jive. Ubika jive pide etre Rubaze sangavama Ubika paradi Bisemezan mola Taso yin Diari ekolondi Arubaze senabalondi Ubika pide etre Tu di bezane bale Taso yin Bisemezan helo bioin Ruba male shide Ruba ma bare bisemezanga Tomba Aruba ma bare bisemezanga Seneba Pala yi bisemezan Sangava. Ari bismazan e di Ruba bismazan donye, Aruba bismazan near so Mehego say Nesakona Bama bismazan ba Sangava shide dre Mehego say Nesakona ba Zana virane bioi Betamezan tonglo bioi Ruba la Aruba Duriazan tonglo bioi le Dariazan tonso in le Zrotazan tonso in le Bismazan lo bioi Ruba bismazanga Aruba bismazanga, Raja Mehego bismazan giant. A robetamezan so in Zanga di Bega sal. We dega sa doare et dre, betamezan giant, Maruga, we dega sa suai. We dega sai, egagata so Zanga. Duriazan giant, we saraga sa su lido. Leva, Dadiazan giant, pidiga sa su lido. Srota zan jayin dukha ga sa su lai do. Yisama zan jayin ubika ga sa su re dwe jang. Da su lu shi yi. Yisama zan so yin zan yin ga di ubika. Ika gara na ba so yin. Aru ba zi sa na ba lo le. Yisama zan so yin zan yin ga. Na ba yi we. Da su yin aru ru ba zi di ma jaro. Batama zan so yin zan yin ga nga. Duriya zan so yin le. Dadiazan so ye do, Srotazan ni, Bismazan ni ma, Srotazan ni ne, Bismazan ni ye, Tuja jagu bioi, Srotazan ni ka, Tukane, Ekeg, Bismazan zanga nika, Ubika, Aru baze, Senabalonga, Bismazan so, Ubika, Tazuin, Aru baze, Senabalongi, San inga, Guevia mushila, Akong dure, Tazuin, Ba guele lubio, Ayon guere. Ruba zai jaro zan inga kwele. Raja, ruba zai ne aruba zai go kwebio lu ya. Naku zalong di zan sa jive. Ruba zai sanga ba di zan inga apin kwebio le zan sa. Aruba zai sanga ba di zan inga ma kwe. Ayong apin kwebio le se. Ela tuja jepe. Ruba zan di ba kwele. Zan inga apin kwebio le. Aruba zai di zan inga kwele. Ba kwele. Ruba zai di ba gwe? Balu gwe le. Batamezan so zai nga?
ဒုတိယဇန်စုဆိုင်ကတတိယဇန်စုဆိုင်ကသရုတ်ထဇန်စုဆိုင်ကပိစမဇန်စုဆိုင်ကအဲ့ဒီပိစမဇန်နဲ့သရုတ်ထဇန်နှစ်နှစ်ချင်းတူတာတော့မှအင်္ဂါချင်းတူလားဒါကြောင့်ရူပစိတ်15ပါးလုံးဒီဘာအပြင်ကွဲပြားသောဇန်စိတ်အရူပစိတ်12ပါးလုံးဒီပိစမဇန်ဆိုတော့ဇန်အင်္ဂါ2ပါး2ပါး2ပါးဆိုတော့ကွဲလားဇန်အင်္ဂါမကွဲဘာအပြင်ကွဲအာယုအပြင်ကွဲတယ်လို့သိထားရမယ်။ကဲဒါဆိုရင်အခုကျမတို့သူတို့မှာစေတသိက်ဘယ်လောက်ရှင်လဲလို့တွေ့တဲ့အခါကျတော့ကျမတို့အခုရူပစိတ်တွေအရူပစိတ်တွေလို့နာမည်မတက်ဖဲနဲ့ကျမတို့ကဇန်စိတ်တွေဖြစ်တယ်ဒီမဲကုတ်စိတ်တွေဘာဇန်လဲပြောရင်လောကီလားလောကုတ်လားလောကီဇန်ဖြစ်တဲ့အတွေ့သူ့ကိုကျမတို့ကြည့်လိုက်တဲ့အခါမှာပထမဇန်စိတ်၃ပါးနဲ့ရှင်းပရမဇန်စိတ်၃ပါးဆိုကုဝိကရိဒါသိရမယ်နော်ဒုတိယဇန်စိတ်၃ပါးတတိယဇန်စိတ်၃ပါးသရုတ်ထဇန်စိတ်၃ပါးပိစမဇန်စိတ်၃ပါးပိစမဇန်စိတ်၅ပါးလို့ပြောရင်ရူပပိစမဇန်က၃အရူပပိစမဇန်ကပေါင်းလိုက်ရင်ဒါဆိုရင်ကျမတို့ကစာမေးပွဲတွေမှာတရုတ်တွေမေးရင်ပါဒုတာစဒီထိတွေ့အဲ့ဒါဘာစိတ်ထဲကရူပစိတ်ပိစမဇန်ကြရင်ရူပကသောအရူပစိတ်ဒါဆိုရင်ပိစမဇန်စိတ်မှာရှင်တဲ့ဇန်အင်္ဂါသည်ရူပပိစမဇန်မှာရှင်တာနဲ့အရူပစိတ်မှာရှင်တယ်ဒါကြောင့်အရူပစိတ်မှာစေတသိက်ဘယ်လောက်လဲလို့မေးရင်ဘယ်နာကပဲကြည့်ရမယ်ပိစမဇန်15ရဲ့ကကြည့်ရမယ်သဘောပေါက်လားပထမဇန်3လို့စေတသိက်ဘယ်လောက်လဲဆိုအဲ့ဒါဘယ်စိတ်ထဲကဒုတိယဇန်3မှာရှင်တဲ့စေတသိက်ကလည်းဘယ်ထဲကတတိယဇန်3မှာရှင်တဲ့စေတသိက်ကလည်းရူပတဲကသရုတ်ထဇန်3မှာရှင်တာလဲအဲပိစမဇန်မှာရှင်တဲ့စေတသိက်ကြည့်ရူပလည်းပါမယ်အရူစာမေးပွဲမှာပိစမအရူပစိတ်တွေစေတသိက်ဘယ်လောက်လဲလို့မင်းဘယ်မှာရှာမလဲပိစမဇန်မှာရှာရင်ကိစ္စပြတ်သွားပြီသဘောပေါက်သလားအဲ့ဒါဒီအထက်ပြီးဒီမှာတွေမှာတယုတ်သွားရင်ဒီနေရာနေသွားကြတာများတယ်ရပြီကဲဒါဆိုလို့ရှိရင်အခုဒီဘာမိတ်ဆွေတို့မြင်ပြီနော်မြင်မိဖြစ်တဲ့အတွက်ကြောင့်ဒီအကွက်ကိုကျွန်မဖြတ်လိုက်ပြီ။အဲ့ဒါလေးကိုနည်းနည်းရှင်းပြချင်လို့။ဒါဆိုရင်ဒါလည်းလွယ်သွားပြီ။စေတသိက်ဘယ်လောက်ရှင်မလဲလို့စဉ်းစားတဲ့အခါမှာအញ្ញတမန်စေတသိက်73ပါးပေါင်းမှာဇန်စိတ်တွေဖြစ်ပြီးဖြစ်တဲ့အတွက်ကြောင့်ဘာတွေသတိထားတော့လဲ။ဇန်အင်္ဂါထိုက်တဲ့ဝိတက်တွေဝိစာရတွေပီတိတွေပီတိမှာလည်းသောမနတတွေဥပိ္ပခတွေမယူတော့ဘဲနဲ့ဇန်အနေနဲ့ယူတော့မယ်။ပါဒုဒ္ဒဆိုရှင်မယ်။သရုတ်ထနဲ့ပြင်စမဆိုမရှင်ဘူးဝိတက်ဆိုရင်ပထမဇန်မဲရှင်မယ်ဒုတတွေစသည်ပြီးမရှင်ဝိစာရဆိုပါဒုရှင်မယ်ကျန်တာမရှင်ပီတိဆိုရင်ပီတိဆိုရင်ပါဒုတရှင်မယ်ဘာမရှင်ဘူးလဲသရုတ်ထဇန်မရှင်ဘူးပါဒုတရှင်မယ်ဟုတ်ပြီနော်ဘာမရှင်ဘူးလဲသရုတ်ထသူ့မှာသွားပြီးတော့သောမနတဥပိ္ခယူတာမဟုတ်သရုတ်ထစပြီးပြင်စမဇန်လည်းမရှင်ဘူးပါဒုတရှင်ကဲဒီဘက်အချမ်းသွားမယ်ဒီဘက်အချမ်းကြလို့ရှိရင်မဟေကုတ်စိတ်တွေမှာသောဗနတာတာရဏ19ပါးအမြဲရှင်မယ်ဝိရတိဒီဘယ်မှာပဲရှင်မယ်မဟာကုသိုလ်မှာပဲရှင်မယ်လောကုတ္တရာလောကုတ္တရာရှင်မယ်မဟေကုတ်မရှင်တဲ့အတွက်ဝိရတိကိုကျမတို့ထဲ့ကိုလုံးဝစဉ်းစားတော့အပ္ပမညာကြရင်ရောကာမသောဗနကိုမကြည့်တော့ဟုတ်ပြီနော်ကဲညာတန်လဲဒီမှာမကြည့်တော့ကဲဒါဆိုလို့ရှိအပ္ပမညာနှစ်ထဲကလည်းမဟေကုတ်ပထမဇန်ဆိုရင်အပ္ပမညာမှာမဟေကုတ်ပထမဇန်ဆိုအပ္ပမညာဒုတိယဇန်ရှိမယ်တတိယဇန်ရှိမယ်သရုတ်ထဇန်ရှိမယ်ဘယ်ဟာမရှင်ဘူးလဲပိစမဇန်မရှင်လောကုတ်ပညာရောပညာအကုန်ရှင်မှာပေါ့ဟုတ်ပြီနော်ဒါဆိုရင်သောဗနစေတသိက်25ဘောင်မှာဝိရတိပဲနှုတ်လိုက်ရင်ဘာပဲလဲ20အဲ့ဒီ22မှာအပ္ပမညာသည်အာနိယတ။အဲဆိုရင်အမြဲတမ်းက20ပဲ။ဒါဆိုရင်လွဲပြီ။ကဲပထမဇန်3စေတသိက်ဘယ်လောက်ရှင်မလဲလို့ကြည့်လိုက်တော့အညာ73နဲ့မှာပထမဇန်ဖြစ်တဲ့အတွက်ဝိတက်ဝိစာရရောပီတိရောဒါဆိုရင်အညာတမန်စေတသိက်ကအညာတမန်စေတသိက်73ပါးလုံးရှင်တယ်။သောဗနစေတသိက်22ပါးမှာလဲပထမဇန်ဆိုရင်ရှင်တဲ့အတွက်ဒီဘက်က22ပေါင်းလိုက်တော့35ပါအဲ့ဒီထဲမှာအာနိယတယောဂီက2ပါးရှိမယ်ဒါဆိုရင်အမြဲတမ်း
ဒီဘက်ကနှစ်ဆယ်နှစ်ဖဲဆို34ပေါ့တပြိုင်နဲ့ဆိုကရုဏာတစ်ခုထက်30လေးပေါ့ရပြီနော်ကဲဒုတိယဇန်လို့ပြောရင်ဒီ 33ဆိုတော့ဇန်လို့ပြောရင်ဝိတက်လည်းပြုတ်သွားမယ်ဝိစာရာလည်းပြုတ်သွားရင်ဒီဘက်က 32ဆိုဒီမှာ32ပြင်စမဇန်လာပြီဆိုရင်ပြင်စမဇန်ဆိုဝိတက်လည်းမရှင်ဘူးဝိစာရာလည်းမရှင်ဘူးပိတိလည်းမရှင်တဲ့အတွက်ဒီဘက်မှာက30ပဲဒီဘက်မှာကြတော့အပ္ပမညာသည်ပြင်စမဇန်မရှင်တဲ့အတွက်ကြောင့်ဒီမှာ20ဒါဆိုရင်ပေါင်းလိုက်တော့ဟုတ်သလားဒါဆိုရင်မဟေကုပထမဇန်3ရှင်နိုင်သမျှစေတသိက် ဒုတိယဇန်ရှင်နိုင်သမျှတတိယဇန်ရှင်နိုင်သမျှသရုပ်ထဇန်ရှင်နိုင်သမျှပဉ္စမဇန်ရှင်နိုင်သမျှရူပပထမဇန်3ရူပပထမဇန်3စေတသိက်35ဒုတိယဇန်3တတိယဇန်3စေတသိက်သရုပ်ထဇန်3ရူပပဉ္စမဇန်3ရူပကုသိုလ်5 รูปกุโตงาสิทธิ์ตะไตกุโตงาหลุပြောရင်ปฐมဇန်กุโต35ดุริยဇန်กุโตညင်းလာဒီထဲမှာပါတတိယဇန်กุโตသရုပ်ထဇန်กุโตပြင်စမဇန်กุโตဒါဆိုရင်รูปกุโตงามาအများဆုံးဒါဆိုရင်รูปกุโตงา တတိယဇန်သရုပ်ထဇန်ပြင်စမဇာဆိုရူပဝိဘက်5ပါအများဆုံးရူပကရိယာ5အများဆုံးဒါပဲပေါ့အရူပကုသိုလ်4ဒီထဲပဲ30ဆနစ်ဒီထဲမှာပါမနေဘူးလားအရူပကုသိုလ်4ဟုတ်လားအရူပဝိဘက်4အရူပကရိယာ4အာကာကုသိုလ်1နေဝကရိယာ1ဒီထဲမှာပဲကြည့်ဖြေရလိမ့်မယ်အတယုတ်ခွဲပြီဆိုရင်အဲ့ဒါ جماعه ခုဒီဒီတပတ်ထဲမှာမနက်ဖြန်အဲ့ဒါနည်းနည်းသိုပ်ခွဲမယ်ဟုတ်ပြီနော်ဒါလေးကိုမြင်အောင်ကြည့်လိုက်နော်ကျမတို့ဒါလေးတစ်ချက်မြင်ရအောင်ကဲဒါဆိုလို့ရှိရင်အဲ့ဒီမှာမှာရှင်နိုင်သမျှဒီ30 34ရှင်နိုင်သမျှလဲ30အမြဲတမ်းလဲ30ပဲဖြစ်သွားတယ်အဲ့ဒါမြင်ရမယ်တပြိုင်နဲ့လို့ပြောရင်ဟာဒီနှုတ်လိုက်တဲ့နှစ်ဒီမှာ1စီပေါင်းမယ်ဒီမှာကြတော့ပေါင်းเสียမရှိဘူးဒါဆိုမဲကုတ်စိတ်29ကုန်ပြီနော်အဲ့တော့ဓမ္မမိတ်ဆွေတို့နည်းနည်းတော့စာဖတ်ခဲ့မနက်ဖြန်ဒီနောက်ဆုံးအထူးပြီးဒီမှာဒီနှစ်အတွက်ခဏနောက်ဆုံးပဲဖြစ်သွားပြီနော်နောက်တစ်ပတ်တည်းအားစပြီးတော့ကျမတို့စာမေး
ော့နှခမ်းသက်တယုတ်ခွဲမှာဖြစ်ပါလေရမလားရပြီနော်နောက်ဆုံးတစ်ရက်တက်ပြီးတော့ခဏနားမယ်ကျွားတို့စာမွေးတွေပြီးပြီးတော့မှပြန်ကြင်ညာပေးပါမယ်ကျေးဇူးတင်ပါတယ်